ာအားလုံးပဲမင်္ဂလာပါတန်ရှင်သောဝိညာဉ်တော်ဖျားအုပ်ဆိုးတဲ့နေရာလေးကိုရောက်လာတဲ့အတွက်အထူးပဲဂုဏ်ယူပါတယ်ဒီနေရာတန်ရှင်သောဝိညာဉ်တော်အုပ်ဆိုးတဲ့နေရာဖြစ်ပါတယ်သင်အခုလာပြီးတော့ join လိုက်တဲ့နေရာကဝိညာဉ်တော်ဖျားလွှမ်းမိုးတဲ့နေရာဖြစ်တယ်ဝိညာဉ်တော်လွှမ်းမိုးလာပြီဆိုရင် तू ကဥပဒေပြောင်းသွားပြီဝိညာဉ်တော်လွှမ်းမိုးလာပြီဆိုရင်အချိန်ပြောင်းသွားပြီဝိညာဉ်တော်လွှမ်းမိုးလာတဲ့နေရာကကယ်လန်ဒါပြောင်းသွားပြီဖြစ်တယ်အဒီချိန်ဟာဘုရားရှင်ကောင်းကြီးပေးတဲ့အချိန်ဖြစ်တယ်။ဒီချိန်ဟာဘုရားသခင်ချီးမြှောက်မဲ့အချိန်ဖြစ်တယ်။ဘုရားခင်တင့်တဘဝတစ်ခုလုံးကိုချီးမြှောက်တဲ့နာယီဘဝမှာအပြောင်းလဲတွေလုပ်မဲ့နာယီဖြစ်တယ်ဆိုတာကိုအရောက်တိုင်းကိုယုံကြည်စေချင်တယ်။ဘာလို့ဆိုကျွန်တော်တို့ရောက်လာတဲ့နေရာကဇွန်းစီစဉ်ထဲမှာပါလာတာမဟုတ်ဘူး။တင်အခုရောက်လာတာတခြားခေတ်ထဲကိုရောက်လာတာဖြစ်တယ်။ကျွန်တော်တို့ဘုရားသခင်ကနေရာအတက်ကိုပဲခေါ်သွားနိုင်တယ်ဘုရားမဟုတ်ကျွန်တော်တို့ဘုရားသခင်အချားခစ်ထဲကိုခေါ်သွားနိုင်တယ်ဘုရားရှင်ဖြစ်တယ်အလုံးပြောကြရအောင်ငါအချားခစ်ထဲကိုသွားမယ်ကျွန်တော်တို့ဘုရားသခင်ကနေရာပဲပြောင်းပေးတာမဟုတ်ခစ်ပါပြောင်းပေးနိုင်တယ်ဘုရားသူများတွေအတွက်ကတော့ဒီခစ်ဖြစ်ဖြစ်မယ်သင်ကအချားခစ်ဖြစ်ရမယ်ကျွန်တော်တို့ဘုရားသခင်ကခစ်ကာလတွေကိုအပြောင်းလဲလုပ်နိုင်တယ်ဘုရားရှင်ဖြစ်တယ်တမန်တော်ကြီးယောဟန်ကဝိညာဉ်တော်ဆင်းသက်လာတဲ့အခါမှာဗျာဒိတ်ကျမ်းအခန်းကြီးလေးမှာဝိညာဉ်တော်သူ့ကိုခြိသွားတဲ့အခါ तू ကနေရာပဲမပြောင်းသွားဘူး तू ကပတ်မုတ်ကျွန်းမှာရှိနေတယ်ဒါနဲ့ဗျာဒိတ်ယူပါယုံကရောက်လာတယ်ယောဟန်နဲ့ဤအရက်ကိုတက်လော့လို့ပြောတယ်အဲ့ဒါကောင်းကင်ဖြစ်တယ်ကောင်းကင်တကားဖွင့်ထားလျက်ရှိတယ်အဲ့ဒီကောင်းကင်တကားဖွင့်ထားတဲ့အရက်ကိုဤအရက်တို့တက်လော့ဆိုတာအဲ့ဒါမျက်မှောက်တော်တွေပဲလာတာမဟုတ်ဘူးယောဟန်ရောက်သွားတဲ့နေရာကပတ်မုတ်ကျွန်းမှာအဖမ်းခံရတဲ့ခစ်ကနေရာမဟုတ်တော့သူရောက်သွားတဲ့နေရာကနေရာပဲပြောင်းသွားတာမဟုတ်ဘူးခေတ်ကာလပါပြောင်းသွားတယ်အချိန်ပါပြောင်းသွားတယ်ယောဟန်ဘေးအထိရောက်သွားလဲဆိုတော့ထာဝရကာလမှာရှိမဲ့ယေရုရှလင်မြို့တစ်အထိရောက်သွားတယ်ကြောင့်ဘုရားအသင်းကိုဒီနေ့မှာသူ့မျက်မှောက်တော်တွေကိုလာခဲ့သူ့ရဲ့နှုတ်ကပတ်တော်ဖွင့်ပြချက်ဗျာဒိတ်တော်တွေမှာလာခဲ့ပါလို့ပြောတဲ့အခါသင်ဟာနေရာပဲပြောင်းသွားမှာမဟုတ်ဘူးသင်ဟာခေတ်ပါပြောင်းသွားမှာအချိန်ပါပြောင်းသွားမှာသင်ဘုရားအခြားခေတ်တွေကိုခေါ်သွားမှာဖြစ်တယ်ဟာလေလုယာHallelujah. ပြောငါအချားခစ်ထဲကိုရောက်မယ်ဒီနေ့ Amen. သင်ပြအချားခစ်ထဲကိုခေါ်သွားမယ်ဒါကျွန်တော်နားလည်တဲ့ revelation ဖြစ်တယ်ကျွန်တော်ကဒီခစ်ကလူမဟုတ်ဒါကြောင့်ကျွန်တော်ဒီခစ်ကသူတယောက်မှနားမလဲခစ်ကသူဖြစ်တယ်ဒီခစ်ကသူတွေကိုတနာလို့ခဏပြန်လာတာအချားခစ်ကနေဒီဘက်ခစ်ကို2022ကိုခဏလာပြီးတော့တရားလာဟောတာ2022ကအဖွဲ့တွေနားလည်မဲ့စကလုံးတွေကိုသုံးပြီးတော့ကျွန်တော် 2052 ထဲကိုသင်ကိုခေါ်သွားကြတာအာမင်ဟာလေလုယာသင်ဘုရားသခင်ကအသက်တာပဲမပြောင်းလဲပေးဘူးသင်ဘုရားကြီးကခေတ်ကာလပါပြောင်းလဲပေးမယ်ဟာလေလုယာပြောငါနောက်ထပ်ခေတ်ကာလထဲမှာအသက်ရှင်မဲ့သူဖြစ်တယ်ငါအခြားခေတ်ကာလထဲမှာအသက်ရှင်မဲ့သူဖြစ်တယ်သင်ဒီနေရာကိုလာခြင်းဟာခေတ်ကာလပါပြောင်းလဲရမယ်ဘဝအသက်တာပဲပြောင်းလဲမှာမဟုတ်ဘူးခေတ်ကာလပြောင်းလဲရမယ်ဟာလေလုယာအာမင်ဘယ်နှယောက်ယုံကြည်လဲအဲ့ဒီဥစ္စာကိုအာမင်ဘုရားရှင်ကကျွန်တော်တို့ရဲ့အသက်တာကိုနောက်တစ်ခေတ်ထဲကိုခေါ်သွားမယ်သင်ရဲ့ဝင်ငွေကဒီခေတ်ရဲ့ဝင်ငွေမဟုတ်တော့တဲ့ဝင်ငွေကနောက်ခစ်တစ်ခုရဲ့ဝင်ငွေဖြစ်လာမယ်။တင်းရဲ့ကြွယ်ဝခြင်းကနောက်ခစ်တစ်ခုရဲ့ကြွယ်ဝခြင်းဖြစ်လာမယ်။တင်းစီးတဲ့ကားတင်းဆောက်တဲ့အိမ်ဟာနောက်ခစ်တစ်ခုဖြစ်လာမယ်။ဘုရားတင်းကိုအခြားခစ်ထဲကိုခေါ်သွားခြင်းနဲ့ကြောင့်လူတွေကတင်းကိုဒီခစ်ထဲမှာတွေးတဲ့အခါတင်းကိုဒီခစ်ကလူနဲ့မတူပဲမြင်ရလိမ့်မယ်။တင်းကတခြားခစ်ကသူတယောက်ဖြစ်ပါလေ။အာမင်။ဟာလေလုယာ။ယောဟန်ကပတ်မုတ်ကျွန်းမှာအချင်းချခံရတဲ့အခါသူများတွေမရောက်ဘူးတဲ့ခစ်ထဲကိုသူကရောက်သွားတယ်။သူဘယ်ကိုရောက်သွားလဲဆိုတော့ယေရုရှလင်မြို့တစ်ထဲကိုသူရောက်သွားတယ်။ယေရုရှလင်မြို့တစ်ကစောက်ထားတဲ့ဒီမြို့ကလူတွေပုံမှန်သုံးတဲ့အုံဒီကဲတွေနဲ့မဆောက်ဘီလက်မြေတွေနဲ့မဆောက်ဘူး။အဲ့မှာရှိတဲ့မြို့ရဲ့ foundation ကတကယ်ယေဒနာပေါင်းများစွာအဖိုးများစွာတန်တဲ့တကယ်ကြောက်မြတ်ယေဒနာတွေနဲ့ဒီအုံမြစ်ကိုစောက်ထားတယ်။တန်နဲ့မစောက်ဘူး။အုံနဲ့မစောက်ဘူး။ဘီလက်မြေနဲ့မစောက်ဘူး။အဖိုးများစွာထိုက်တဲ့ပဒံများတွေ၊နီလာတွေ၊စိန်တွေဒီလိုမျိုးအဖိုးများစွာထိုက်တဲ့ကြောက်မြတ်အမျိုးမျိုးနဲ့ဘုရားသခင်ကသူ့ရဲ့အုံမြစ်ကိုတိစောက်ထားတယ်။ဒါကဘာလို့ခေါ်လဲဆိုတော့ယောဟန်ကိုဘုရားကဘဝပြောင်းလဲပေးလိုက်တာမဟုတ်ဘူး။ခစ်ပြောင်းပေးလိုက်တာ။ပတ်မုတ်ကျွန်းမှာအချင်းချခံရတဲ့ချိန်တကယ်တမ်းတော့ယောဟန်ပတ်မုတ်မှာမရှိတော့ယောဟန်ကယေရုရှလင်မြို့တစ်ရှိတဲ့ခစ်ထဲကိုသူရောက်သွားပြီအဲ့ဒီခစ်ကာလရဲ့အကြောင်းလေးအကုန်လုံးကိုသူကြည့်ခဲ့ရတယ်အဲ့ဒီခစ်ကနေပြန်ထွက်လာပြီးတော့မှသူကစာအုပ်ရေးပေးတာဒီဘက်ခစ်ကသူတွေကို
ယောဟန်ကဟိုဘက်ခေတ်ကသူဒီဘက်ခေတ်ကိုပြန်လာတာသင်ကိုဘုရားသခင်ကဒီနေ့မှာအခြားခေတ်ထဲကိုရောက်စေခြင်းနဲ့သင်ဟာနောက်ခေတ်ကာလကလူသားတယောက်ဖြစ်တယ်သင်ဟာနောက်ခေတ်ကာလရဲ့ကြွယ်ဝခြင်းတွေကိုမြင်ရမယ်နောက်ခေတ်ကာလရဲ့ကောင်းကြီးမင်္ဂလာတွေကိုမြင်ရမယ်နောက်ခေတ်ကာလရဲ့ဘုရားသခင်ပေးတဲ့ပိုရှံမှုတွေလူတွေတစ်ခါမှမမြင်ဘူးသေးတဲ့ကြောက်မြတ်ယေဒနာတွေနဲ့အိမ်ဆောက်တဲ့သူဖြစ်လာမယ်သင်ဟာဒီပြစ္ဆုတ်ပံကာလမှာအခြားခေတ်ကကြောက်မြတ်ယေဒနာနဲ့ဘုရားသခင်ကိုအိမ်ဆောက်စေမယ်အဲ့ဒီ level ကိုယုံကြည်တဲ့ညီကောင်မတော်မများဒီနေ့ဒီအစီအစဉ်မှာကျွန်တော်နဲ့အတူ join နားစီခြင်းနဲ့လွတ်သွားရင်တော့သင်ရှုံးမယ်ကျွန်တော်မတတ်နိုင်အောင်အာမင် hallelujah သင်ဟာဒီတိုင်းပဲအမြဲတမ်းနေတယ်နောင်တမရဘူးဆက်နေသေးတာပဲနောင်တမရပြီးရင်လာမယ်ဘုရားသခင်ကောင်းကြီးပေးပါအဲ့ဒါကျွန်တော်တခါမှမတောင်းတော့တဲ့စုတောင်းချက်ဖြစ်တယ်။ဘုရားသခင်ကျွန်တော်ကိုပတ်စံပေးပါ။ကျွန်တော်ငွေကြီးထိုးဖောက်မှုလိုပါတယ်။ကျွန်တော်ငွေကြီးကြွယ်ဝခြင်းပါတယ်။ဒီနေပယ်ကကျွန်တော်တို့ဘယ်တော့မှမပြောတော့မယ့်နေပယ်ဖြစ်တယ်။ဘာဖြစ်လို့ဆိုကျွန်တော်ပြောင်းသွားပြီဖြစ်တယ်။ကျွန်တော်တို့ကပတ်စံလိုတဲ့သူမဟုတ်။ကျွန်တော်တို့ကပတ်စံကြိုင်တဲ့သူဖြစ်တယ်။ Many Commander ဖြစ်တယ်။ကျွန်တော်တို့ကပသံကိုအုပ်ချုပ်တဲ့သူဖြစ်တယ်ပသံကိုကိုယ်မှမရှိလို့လိုက်တောင်းရတဲ့သူမဟုတ်ဘူးကျွန်တော်တို့ကရွှေနဲ့ငွေကိုငါပိုင်နေဆိုတာဘုရားပြောတာကျွန်တော်ကအဲ့ဒီဘုရားရဲ့ dimension ထဲမှာနေတဲ့သူဖြစ်တယ်ကျွန်တော်ကအဲ့ပသံနဲ့ရွှေနဲ့ငွေကိုအုပ်ချုပ်တော်သူဖြစ်တယ်တကယ်ငွေကြီးအတွက်ဘယ်တော့မှစိတ်မပူရငွေကြီးနဲ့ပသံစဉ်းစားစရာမလိုဘဲနဲ့သုံးခွင့်ရတော်သူဖြစ်လာမယ်တင်းရဲ့ကြွေဝမှုဘုရားသခင်အပြောင်းလဲလုပ်မယ်ဘယ်နှယောက်ကအဲ့ level ကိုတက်လာခြင်းလဲအဲ့ဒါဒီခစ်မှာမဟုတ်အဲ့ဒါနောက်တစ်ခစ်ကလူသားတွေအတွက်ဖြစ်တယ်ဘုရားသခင်အဲ့ခစ်ထဲကိုလာစေခြင်းလဲ hallelujah hallelujah shakabaya le kabranda saya ကျွန်တော်တို့ဘုရားနောက်ခစ်ကာလတွေကိုခေါ်မယ်နောက်ခစ်ကာလရဲ့ကြွယ်ဝမှုတွေကိုခေါ်မယ်နောက်ခစ်ကာလရဲ့သုံးဆွဲမှုတွေကိုခေါ်မယ်ဒီခစ်မှာမသုံးနိုင်တဲ့အချို့တွေချိနဲ့တယ်အချို့တွေရဲ့ဘဝမှာစားဖို့လဲခြွေတားရတယ်တောက်ဖို့လဲခြွေတားရတယ်ပစ္စည်းဝယ်ဖို့လဲခြွေတားရတယ်အင်ဂျီဝယ်ဖို့လဲခြွေတားဈေးနှုန်းကကြည့်ရတယ်တွက်ရတယ်ဘေနာတော့ကက်ကူလေတာပါလာတယ်။တင်းဖျားအိပ်ဘွားတွေကလွတ်မြောက်စေချင်တယ်။အချို့ကက်ကူလေတာကိုမကင်ကက်ကူလေတာလည်းမကင်ပတ်စံအိလည်းမကင်ပတ်စံလည်းမကင်ဘန်လည်းမကင်ဘာမကင်သူများစီရပဲတောင်းလာ။တင်းဖျားတကယ်အိပ်ဘွားတွေကလည်းလွတ်မြောက်စေချင်တယ်။ပြောငါခစ်ကာလာပြောင်းလဲမယ်။ဟာလေလုယာပြောငါခစ်ကာလာပြောင်းလဲမယ်။အာမင်ပြောငါဒီခစ်ထဲမှာမနေတော့။အိမ်မတင်းဒီခစ်ကတိတ်ဆင်းရဲလို့နေတင်းဒီခစ်ထဲမှာမနေနဲ့တော့။တင်းရဲ့ဒီခစ်ကပတ်စံတိတ်ရှားလုံးရင်ဒီခစ်ထဲမှာမနေနဲ့တော့တင်းရဲ့ဒီခစ်က bankrupt စီးပွားကျတယ်စီးပွားပြိုလဲတယ်လို့မြင်ရင်ဒီခစ်ထဲမှာမနေနဲ့တော့အခြားခစ်ထဲကိုလာခဲ့ပါကျွန်တော်တို့ဘုရားသခင်က time traveler ဖြစ်တယ်အခြားခစ်ထဲကိုခေါ်သွားနိုင်တဲ့ဘုရားရှင်ဖြစ်တယ်တကယ်လို့ဘိုးကျုံနေမန်ကခန္ဓာနဲ့ပတ်သက်တဲ့ခန္ဓာကိုယ်အစိတ်အပိုင်းကိုအခြားခစ်ထဲကိုပြန်သွားနိုင်ရင်တင်းရဲ့ပတ်စံအိတ်ကိုအခြားခစ်ထဲကိုခေါ်သွားလို့ရတယ်တင်းရဲ့ body အစိတ်အပိုင်း organs တွေကိုဘိုးချုပ်နေမန်ကိုအေလိရှဲကသူငယ်ဘဝကိုပြန်ခေါ်သွားနိုင်ရင်အချားမှမငယ်ဘူးနော်စိတ်ကူးမှမငယ်ဘူးစိတ်ကူးမှမငယ်ဘူးဘိုးချုပ်နေမန်စိတ်ကူးကငယ်သွားလို့မိမတွေပိုင်းနဲ့လမ်းခွဲသွားမျိုးမဖြစ်ဘူးဘိုးချုပ်နေမန်ငယ်သွားလို့ဆိုပြီးစာဒီပါဒီပြန်ချက်တာမဖြစ်ဘူးဘိုးချုပ်နေမန်ကဘယ်အပိုင်းမှာပဲငယ်သွားလဲဆိုတော့ခန္ဓာကိုယ်အစိတ်အပိုင်းမှာပဲသူငယ်ဘဝကိုပြန်ရောက်သွားတာဒါဆိုရင်တကိုယ်လုံးမှာတဘဝလုံးမှာအစိတ်အပိုင်းအချို့ကအခြားခစ်ထဲကိုပြန်သွားလို့ရရင်တင့်ရဲ့ပတ်စံအိတ်ကလည်းအခြားခစ်ထဲကိုသွားလို့ရတယ်ဒီနေ့တင့်ရဲ့ပတ်စံအိတ်တွေကိုအမိန်ပေးတယ်ဒီနေ့တင့်ရဲ့ပတ်စံအိတ်တွေကကြွယ်ဝတဲ့ခစ်ထဲကိုရောက်လာဖို့ကောင်းချီးပေးတယ်တင့်ရဲ့ပတ်စံအိတ်တွေကပိုရှန်တဲ့ခစ်ထဲကိုရောက်လာဖို့ကောင်းချီးပေးတယ်ဟာလေလုယာဟာလေလုယာလေကာဗရာဟာဆာယာအာမင်အာမင်အချို့တွေနားမလည်ဘူးအချို့တွေကတော့အခန်းထဲမှာပြောနေပြီဖြစ်တယ်အချို့ကတော့မပြောတတ်သေးဘူးဘာဖြစ်လို့လဲဆိုတော့ तू သဘောမပေါက်သေးဘူး तू သဘောမပေါက်ဝိညာဉ်ရေးရအရာတွေသူနားမလည်မြေကြီးအရာငါပြောရင်သင်တို့ဒီမယုံကြလင်နဲ့ဝိညာဉ်အရာငါပြောတော့ကသင်တို့ကောင်းကင်အရာငါပြောလင်သင်တို့ဒီအဘယ်တို့ယုံကြမည်နည်းယေရှုကနီကောဒင်နဲ့တွေ့တာစိတ်ညက်တယ်ဘာပြောပြောနားမလည်ကျမ်းစာတော့တအုပ်လုံးရပြီဘာပြောပြောနားမလည်ငါမြေကြီးအရာကိုရှင်းပြတာမင်းမယုံရင်နဲ့ငါကောင်းကင်အရာတွေရှင်းပြရင်မင်းဘာမှနားလည်မှာမဟုတ်ဘူးလေဒါဒီမှာရှိတာနီကောဒင်နေမဟုတ်ဖြစ်တယ်အာမင်ဒီမှာ prophecy နဲ့သွားတတ်တဲ့သူတွေဖြစ်တယ် hallelujah hallelujah shut up ayaIn Jesus name. Amen. ကျွန်တော်တို့ရဲ့အသက်တာကိုဘုရားသခင်ကဝိညာဉ်ရေးရာမှာအလွယ်တကူဘုရားသခင်ရဲ့ flow တွေကိုကူးပြောင်းတတ်တဲ့သူဖြစ်တတ်ဖို့ဘုရားသင်ပေးခြင်းတယ်။ဒီနေ့မှာကျွန်တော်ရဲ့နှုတ်ကပတ်တော်က Prophet Bethic ဖြစ်တယ်။ Prophet Bethic. အားလုံးပြောကြည့်အောင် Prophet Bethic. Prophet Bethic နဲ့ပတ်သက်ပြီးကျွန်တော်ရှင်းပြခြင်းတယ်။ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး3ကိုသွားပြီးပါဓမ္မရာဆိုရင်ပထမဆုံးအခန်းကြီး3အခန်းငယ်1မှာ
ငယ်ရှမွေလသည်အေလိရှိတွင်သာဝရဘုရား၏အမှုတော်ကိုဆောင်ရွက်လေ၏ထိုကာလ၌သာဝရဘုရား၏နှုတ်ကပတ်တော်သည်နဲပါ၏ထင်ရှားသောယူပါယုံမရှိတစ်ခေါက်လောက်ပြန်ကြည့်ရအောင်သင်အဲ့ဒီခေတ်ထဲကိုရောက်သွားတဲ့အချိန်ကြည့်ရအောင်သူငယ်ရှမွေလသည်အေလိအရှိမသာဝရဘုရား၏အမှုတော်ကိုဆောင်ရွက်လေ၏ထိုကာလ၌သာဝရဘုရား၏နှုတ်ကပတ်တော်သည်နဲပါ၏ထင်ရှားသောယူပါယုံမရှိတယံယောခာအေလိသည်မိမိနေရာ၌အိတ်လျက်သူ၏မျက်စိမှုံသောကြောင့်မမြင်နိုင်သည့်ကာလဘုရားသခင်၏တစ်တာတော်ရှိရာသာဝရဘုရားအိမ်တော်၌မိကွမသိမီရှမွေလသည်လည်းအိတ်လျက်ရှိသောအခါသာဝရဘုရားသည်ရှမွေလကိုခေါ်တော်မူ၍ရပြီရပြီဒီမှာဘာတွေ့ရလဲဆိုတော့သူငယ်ရှမွေလကအေလိအရှိမာတဲ့သာဝရဘုရား၏အမှုတော်ကိုဆောင်တယ်ဒီမှာဘာသူရှိလဲဆိုတော့ရှမွေလရှိတယ်ပြည့်တဲ့ကအဲ့ဒီခစ်မှာတဲ့အေလိလည်းရှိတယ်ယေဘရောဟိတ်လည်းရှိတယ်ယေဘရောဟိတ်ရှိတယ်ရှမွေလရှိတယ်အမှုတော်ဆောင်ရှိတယ်ဗျဖခင်အတွက်စက္ကန့်နေတဲ့ volunteer ရှိတယ်ဗျပါစတာရှိတယ်ဗျယေဘရောဟိတ်ရှိတယ်ဗျပြည့်တဲ့ကဖခင်သခင်ကြီးတစ်တာတော်ရှိရဗြိဉ္ဉ်တစ်တာလည်းရှိတယ်ဗျဗြိဉ္ဉ်တစ်တာရှိရင်ဘာလဲရှိပြီလဲမျက်မှောက်တော်လည်းရှိပြီဗျပရိညတ်တားလည်းရှိတယ်ပရိုယေဘရောဟိတ်မင်းလည်းရှိတယ်အမှုတော်ဆောင်လည်းရှိတယ်ပြီးတဲ့အခါမှာမိကွမသိပြီမနောရမိတိုင်လည်းရှိတယ်ဗျာရွှေမိကုံလည်းရှိတယ်ပရိညတ်တားလည်းရှိတယ်မျက်မှောက်တော်လည်းရှိတယ်အမှုတော်ဆောင်လည်းရှိတယ်ပါစတာလည်းရှိတယ်ယေဘရောဟိတ်လည်းရှိတယ်ဒါပေမဲ့ဘာမှရှိဘူးလဲဆိုတော့နှုတ်ကပတ်တော်ဒီနဲပါ၏အကုန်ရှိတယ်ကျွန်တော်တို့အသင်းတော်တွေနဲ့မတူဘူးလားအကုန်ရှိတယ်မဲအဲ့ခစ်မှာဖျားစကားပြောက်တယ်တဲ့အားလုံးရှိတယ်ပါစတာလည်းရှိရသားနဲ့ဖျားစကားမရှိဘူးဒါနဲ့ဘုရားသခင်ကဘသူ့ကိုခေါ်တော့လဲဆိုအဲ့ချိန်မှာရှမွေလကိုခေါ်တယ်တဲ့ဘာအတွက်ခေါ်လဲအလကားမခေါ်ဘူးရှမွေလကိုဘုရားသခင်ခေါ်တဲ့အခါမှာအခန်းကြီး3အခန်းငယ်19ကိုဖျားခန်းကြီးတော့အငယ်စကူရှမွေလသည်အစဉ်တိုင်းကြည့်၍ထာဝရဘုရားသည်သူနှင့်အတူရှိတော်မူသဖြင့်သူ၏စကားတခွန်းကုန်မြပြည့်စေခြင်းကအခွင့်ပေးတော်မမူသူသည်ထာဝရဘုရား၏ prophet ဖြစ်ကြောင်းကိုဣတရီလအမျိုးအပေါင်းတို့သည်ဒံမျိုးမှစ၍ဗေရရှိဘမျိုးတိုင်အောင်သိကြ၏ဒံမျိုးကနေဗေရရှိဘအထိရှမွေလဟာ prophet ပဲအားလုံးအဲ့ချိန်မှာသိလာရှမွေလပြောသောစကားတခွန်းကုန်မြဖခင်ကပြည့်စေတော်မူအဲ့ခေတ်မှာယေဘရောဟိတ်ရှိတယ်အဲ့ဒီခေတ်မှာအားလုံးရှိတယ်ဒါပေမဲ့ prophet office prophet ရဲ့ခေါ်ခြင်းနေရာမှာစက္ကမဲ့သူမရှိသေးတဲ့အတွက်ဖခင်ရဲ့နှုတ်ကပတ်တော်အဲ့ခေတ်မှာနေတယ်အဲ့ခေတ်မှာတီချာရှိတယ်ဘာသာရေးသမားတွေရှိတယ်ယေဘရောဟိတ်တွေရှိတယ်အမှုတော်ဆောင်တွေရှိတယ်အကုန်ရှိတယ်ဒါပေမဲ့ဖခင်ကဘာပြောသေးလဲဆိုတော့ပြောမယ်ဆိုဗျာကျန်းစာဥပ္ပါရှိတယ်66ဆောင်တော့မရှိပေမဲ့အဲ့ခက်ကပညတ်တိကျန်းရှိတယ်အဲ့ခက်မှာပညတ်တိကျန်းစာဆောင်တွေရှိတယ်ကျန်းစာလည်းရှိတယ်ကျန်းစာတင်တဲ့သူလည်းရှိတယ်တရားဟောဆရာလည်းရှိတယ်ယေဘရောဟိတ်လည်းရှိတယ်အမှုတော်ဆောင်လည်းရှိတယ်ပရိညင်တစ်တာလည်းရှိတယ်မနောရရွှေမီးကုံလည်းရှိတယ်အားလုံးရှိတယ်ဘာမရှိဘူးလဲဆိုဖျားအတန်ကတိုင်းပြည်မှာမရှိဘူးလေဖယားရဲ့ prophet ပြုချက်တွေတိုင်းပြည်မှာမရှိဘူး prophecy တိုင်းပြည်မှာမရှိဘူးအဲ့တော့ဘာပြောက်နေလဲဆိုဖယားရဲ့ဘုန်းကဣတရီလာနိုင်ငံမှာပြောက်နေတယ်ကျွန်တော်တို့တိုင်းပြည်မှာလိုနေတာ prophetic voice ဖြစ်တယ်ကျွန်တော်တို့ရဲ့လူမျိုးတွေမှာလိုအပ်နေတာသင်ရဲ့အသက်တာတွေမှာလိုအပ်နေတာ prophetic voice တခါတခါမှာအကုန်ရှိတယ်အမှုတော်ဆောင်ရှိတယ်ပါစတာရှိတယ်ယေဘရောဟိတ်ရှိတယ်အားလုံးရှိတယ်ပရိညင်တတာရှိတယ်ဝါရှစ်ရှိတယ်ပရိသတ်ဝါရှစ်ရှိတယ်အကုန်ရှိတယ်ဘာမရှိလို့ဆို prophetic voice ပြောက်နေတယ်ဘာကြောင့်များ prophetic voice ကအခြားခင်နဲ့မတူပဲဒီခင်မှာနဲနေတာလေဘာကြောင့်ဣတရေလနိုင်ငံမှာဖျားအတန်ကနဲပါရတာလေကျမ်းစာတင်မဲ့တီချာမရှိလို့လားတီချာရှိတယ်ယေဘရောဟိတ်ရှိတယ်ကျမ်းစာအုပ်များမထွက်တော့လို့လားကျမ်းစာအုပ်တွေ print လာတာကျမ်းစာလည်းရှိတယ်ပညတ်တိကျမ်း၅ကျမ်းလုံးရှိတယ်အ
အဲ့ပညာတိကျမ်း၅ကျမ်းနေဝေငှတဲ့ဗိမာန်တော်မှာအမှုတော်လာဆောင်တဲ့သူလည်းရှိတယ်။ဘာမရှိဘူးလဲဆိုတော့ prophetic voice မရှိဘူး။ prophecy မရှိဘူး။တိုင်းပြည်မှာဖျားရဲ့နှုတ်ကပတ်တော်ဖြစ်တဲ့ဖျားစကားနေပါလွန်းတယ်။တိုင်းပြည်ကဒါကြောင့်မလို့မေးမိန်တယ်။ဘာကြောင့်တိုင်းပြည်မှာဖျားစကားနေပါတာလဲ။ prophet office မရှိလို့။ prophet officeအဲ့ prophet office လို့ပြောတဲ့ခါ prophet တဲ့ပတ်သက်ပြီးတော့အမျိုးအစားအမျိုးမျိုးကွဲတယ်ဒီအရာလေးကိုနားထောင်စေချင်တယ် prophet မှာ prophet စုဂျေဇုဆိုတာရှိတယ်အဲ့ဒါကို prophetic gifts လို့ခေါ်တယ် prophet စုဂျေဇု prophet စုဂျေဇုကဘာတွေလုပ်လဲဆိုတော့တိုက်တွန်းခြင်းလုပ်တယ်တီဆောက်ခြင်းလုပ်တယ်တတ်တာစေခြင်းအလို့ငါ prophet ပြုကြတယ်အဲ့တော့ prophet ပြုခြင်းလို့ပြောတဲ့အခါမှာ prophet စုယေရှုနဲ့ prophet ပြုတာရှိတယ် prophet စုယေရှုရှိတဲ့သူကဘာလုပ်လို့ရလဲဆိုတော့ဒီ၃ခုလုပ်တယ်တိုက်တွန်းခြင်းနဲ့တီဆောက်ခြင်းနဲ့တတ်တာစေခြင်းအလို့ငါ prophet ပြုကြတယ်တစ်ကောအခန်းကြီး၁၄အငယ်၃၄မှာပါတယ်တိုက်တွန်းခြင်းရဲ့တီဆောက်ခြင်းရဲ့တတ်တာစေခြင်းအလို့ငါအတိတ်အကြောင်းမပါဘူးအနာဂတ်အကြောင်းမပါဘူးယခုအကြောင်းမပါဘူးယခုပစ္စုပန်အတိတ်အနာဂတ်အဲ့ဒီအကြောင်းတွေမပါဘူးသူ့တိုက်တွန်းမယ်သူ့တီဆောက်ပေးတယ်သူ့နှစ်သိမ့်ပေးတယ်တတ်တာစီတယ်အဲ့ဒါက prophet စုယေရှုလို့ခေါ်တယ်နံပါတ်1အဲ့ဒါကတော့ spirit of prophecy လို့ပြောတယ် prophet ပြုချက်အဲ့တော့ prophet ပြုချက်ဆိုတာဘာလဲ prophet ပြုချက်ဆိုတာပြားရိတ်ကျမ်းထဲမှာဒီလိုရေးတယ် prophet ပြုချက်ကတဲ့ယေရှုဖြစ်တယ်တဲ့ယေရှုက prophecy ဖြစ်တယ်ယေရှုက spirit of prophecy ဖြစ်တယ်ကြောက်တမန်ကျမ်းစာတအုပ်လုံးမှာပြောထားတဲ့ prophecy တွေကဘသူ့ကိုပြောလဲဆိုတော့ယေရှုပြောတာကြောက်ယေရှုကိုယ်တိုင်က prophet ပြုချက်ဖြစ်တယ်ယေရှုကိုယ်တိုင်က prophet ပြုချက်ဒါတာမကပဲနဲ့ဒီတမန်ကျမ်းစာအုပ်ကလည်း prophet ပြုချက်ဖြစ်တယ်ဒီကျမ်းစာတအုပ်လုံးက prophecyကျွန်တော်ဒီချိန်မှာနှုတ်ကပတ်တော်ဝင်ရတယ်အဲ့ဒါဘာကိုစေလွတ်နေတာလဲဆိုတော့ prophecy စေလွတ်နေတာဆိုတော့ကျမ်းစာတအုပ်လုံးစကားအားလုံးကတန်ရှင်းသောဝိညာဉ်တော်မှုတ်သွင်းထားတဲ့စာကျွန်တော်နဲ့အတူတူကျမ်းစာတစ်ပိုက်ကိုဖတ်ကြည့်ရအောင်ရှင်ပေတရုဩဝါဒစာရှင်ပေတရုဩဝါဒစာဒုတိယဆောင်အခန်းကြီး1အငယ်27မှာငါ20 21ကိုဖတ်ရအောင်ကျမ်းစာ၌ပါသောအနာဂတ်တိစကားမြည်ဒီကကိုအလိုအလျောက်အနက်မပေါ်ဟုရှေးဥစွာတိမတ်ကြလော့အကြောင်းမူကားအနာဂတ်တိစကားသည်လူအလိုအားဖြင့်ဖြစ်ဖူးသည်မဟုတ်ဘုရားသခင်၏တန်ရှင်းသူတို့သည်တန်ရှင်းသောဝိညာဉ်တော်၏တိုက်တွန်းတော်မူခြင်းကိုခံရ၍ဟောပြောကြ၏ဒီကျမ်းစာအုပ်ကိုဘုရားရဲ့ prophet တွေကဟောတဲ့အခါဝိညာဉ်တော်တိုက်တွန်းတဲ့အချိန်ဟောတယ်အဲ့ဟောပြောချက်ကဘာဖြစ်လာလဲဆိုတော့ prophecy ဖြစ်လာတယ်ကြောင့်ဒီကျမ်းစာအုပ်ကို prophecy တိမောသေးထဲမှာဘလို့ရေးလဲဆိုလို့ရှိရင်1တိ3အခန်းငယ်16မှာဒီလိုပြောတယ်ကျမ်းစာရှိသမျှသည်ဘုရားသခင်မှုတ်သွင်းတော်မူသမျှအားဖြင့်ဖြစ်၍ဘုရားသခင်လူသည်စုံလင်တော်သူကောင်းသောအမှုအမျိုးမျိုးတို့ကိုပြုစုခြင်းအလုံးကပြင်ဆင်သောသူဖြစ်မိအကြောင်းဩဝါဒပေးခြင်းအပြစ်ကိုဖော်ပြခြင်းဖြောင့်မတ်စွာပြုခြင်းတရားကိုတွင်တင်ခြင်းကျေးဇူးများကိုပြုတတ်၏ဒီကျမ်းစာရှိသမျှကတဲ့ဘုရားသခင်မှုတ်တယ်တဲ့ဘုရားဘလို့မှုတ်သွင်းတာလဲ prophet တွေအထဲကိုဝိညာဉ်တော်ကတိုက်တွန်းလိုက်တာအဲ့ဒါကို prophet တွေကလက်နဲ့ပြန်ရေးလာတယ်ဒါမှမဟုတ်ပြန်ဟောလာတယ်ဟောလာတဲ့ဟာကိုပြန်ရေးတာလည်းဖြစ်မယ်ဘလို့ဖြစ်ဖြစ်သိရတဲ့အရာကတော့တန်ရှင်းသောဝိညာဉ်တော်တိုက်တွန်းတာဝိညာဉ်တော်မှုတ်တယ်ဆိုတော့ဝိညာဉ်တော် inspire လုပ်ထားတာဝိညာဉ်တော်တိုက်တွန်းတာတဲ့ဒါက prophecy ဖြစ်တယ်ကြောင့် prophecy လို့ပြောတဲ့အခါကျွန်တော်တို့နားလည်ခြင်းရင်တမန်ကျမ်းစာတအုပ်လုံးကလည်း prophecy ပဲဒီကျမ်းစာကိုကြီးညာခြင်းက prophecy ကိုကြီးညာခြင်းပဲဘုရားသခင်ကရွှေနဲ့ငွေကိုငါပိုက်နေတဲ့အဲ့ဒါကိုကြီးညာတဲ့အခါတင့်တဲ့တိုင်းမှာရွှေနဲ့ငွေနဲ့တိုးပွားလာမယ်ဘာလို့ဆိုတော့တင့် prophecy ကိုကြီးညာလို့ကျမ်းစာကပြောတယ်ကောင်းကင်နဲ့မြေကြီးမတီးတော်လဲငါစကားတီးမယ်ဒီ prophecy ကပျက်စီးမှာမဟုတ်ဘူးဒီ prophecy ကိုကျွန်တော်တို့ကတောက်လျှောက်ပြောနေဖို့အတွက်လိုအပ်တယ်ဒါကြောင့်မလို့
ပထမတစ်ချက်ဒီ prophet စုဂျေစုကဘယ်နယ်ပယ်ထဲမှာအလုပ်လုပ်လဲဆိုတော့လူတယောက်ကိုတိုက်တွန်းတယ်တိဆောက်ပေးတယ်တတ်တာစီတယ်အဲ့ဒါ prophet စုဂျေစုအဲ့ prophet ပြုချက်ကတော့ယေရှုက prophet ပြုချက်ဖြစ်တယ်ဒီတမန်ကျမ်းစာတအုပ်လုံး66ဆောင်စလုံးကတမိုင်းစာအုပ်မဟုတ် prophecy စာအုပ်ဖြစ်တယ်တမိုင်းအဖြစ်ပြက်တွေကိုရေးထားတဲ့စာအုပ်မဟုတ်ပါဒါကြောင့်မလို့တမိုင်းနဲ့ပတ်သက်ပြီးအပီးအပြည့်စုံလေ့လာခြင်းဒီစာအုပ်ကိုဖတ်ပါမသိရဒီစာအုပ်ကိုဖတ်လေပိုရှုပ်လေပဲတမိုင်းသိခြင်းပြီးဒီစာအုပ်လာဖတ်ရင်ရှုပ်သွားလိမ့်မယ်ဆိုတော့ဒီစာအုပ်ကဟိုဟာမပါဒီဟာမပါဟိုနားပါလိုက်ဒီနားမပါလိုက်နဲ့မျက်စိလဲတယ်ဖတ်ရင်ဖတ်ရင်တခြားနေရာရောက်သွားတယ်ဒီစာအုပ်ကတင့်ကိုတမိုင်းအဖြစ်ပြက်တွေရှင်းပြခြင်းနဲ့စာအုပ်မဟုတ်ဒီစာအုပ်ကဣသရေလနိုင်ငံအကြောင်းရေးထားတဲ့စာအုပ်မဟုတ်ဒီစာအုပ်ကအာဗြဟံအမျိုးတွေအကြောင်းရေးတဲ့စာအုပ်လည်းမဟုတ်ဒီစာအုပ်တအုပ်လုံးကဘုရားသခင်ဘသူလဲသိစေပြီးတော့ prophecy ရေးထားတဲ့စာအုပ်ဖြစ်တယ်။အာမင်။ prophecy ကိုသိခြင်းရင်ဒီစာအုပ်ဖတ်ရမယ် spirit of prophecy ဖြစ်တယ်။တတိယတစ်ခုအဲ့ဒါကတော့ prophet office ဖြစ်တယ်။ prophet ရဲ့အရိုက်အရာ prophet အရာမှာခေါ်ခြင်းခံရတဲ့သူ။ကြောင့် prophet ဆိုတာဘာလုပ်နိုင်လဲဆိုရင် prophet ကဒီစုဂျေစုတွေနဲ့သူအလုပ်လုပ်ရတယ်prophet ပြုခြင်းဆိုတာလေစုဂျေစုပဲဒါပေမဲ့ prophet စုဂျေစုကတိုက်တွန်းခြင်းတိဆောက်ခြင်းတတ်တာစေခြင်းအလို့ငါသာပြုရတယ်ဒါပေမဲ့ prophet ပြုခြင်းက prophet စုဂျေစုမှာရှိပေမဲ့ prophet အရိုက်အရာမှာခေါ်တဲ့သူကတော့ဘာစုဂျေစုတွေနဲ့တွဲပြီးအလို့လို့လာလဲဆိုတော့သူတို့ကထိုးထွင်းခြင်းဉာဏ်နဲ့အလို့လုပ်တယ်ထိုးထွင်းခြင်းဆိုတဲ့ knowledge ဒီ knowledge ဆိုတဲ့ထိုးထွင်းခြင်းဉာဏ်ကအတိတ်ကာလကိုသိတာအတိတ်နဲ့ပတ်သက်တဲ့ပြဿနာတွေကိုသိနိုင်တယ်အခြေအနေတွေကိုသိနိုင်တယ်အာထိုးထွင်းသောဉာဏ်ပြီးတော့ယခုပြဿနာတွေနဲ့ယခုအခြေအနေတွေကိုသိနိုင်တယ်အဲ့ဒါထိုးထွင်းသောဉာဏ်တကယ်ထိုးထွင်းသောဉာဏ်နဲ့အလုတ်လုတ်လာမယ်ဆိုရင်မနေ့ကကိစ္စတွေကိုသင်ပြောနိုင်မယ်အတိတ်ကကိစ္စတွေကိုသင်ပြောနိုင်မယ်ဒါဟာ prophet အရိုက်အရာမှာ prophet ရဲ့ office မှာရှိတဲ့သူတွေကဒီစုဂျေစုတွေနဲ့လက်တွဲပြီးအလုတ်လုတ်တယ်သူတို့ကလူတယောက်ကိုတိုက်တွန်းယုံတိဆောက်ယုံနှစ်သိမ့်ယုံတက်တာစီယုံကဒါ prophet မဟုတ်သေးဘူး prophet လို့သူခေါ်လို့မရအောင်သူကယုံကြည်သူပဲဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ကြောင့် prophet စုဂျေစုနဲ့သူစကားပြောနေတာဒါပေမဲ့ prophet လို့ခေါ်ရမယ့်သူကြတော့သူတို့ကထိုးထွင်းသိမြင်နိုင်တဲ့အစွမ်းရှိလာပြီအဲ့ဝိညာဉ်စုဂျေစု၉မျိုးထဲမှာထိုးထွင်းခြင်းဆိုတာလေစုဂျေစုတွေပါတယ်နောက်တစ်ခုကတော့စိတ်ဝိညာဉ်ပိုင်းခြားခြင်းစုဂျေစုအဲ့တော့ prophet တယောက်ကစိတ်ဝိညာဉ်ကိုလည်းပိုင်းခြားပြီးသိမြင်နိုင်တယ်ဆရာစိတ်ဝိညာဉ်ပိုင်းခြားခြင်းဆိုတာဘာစုဂျေစုလဲဘယ်လိုမျိုးစုဂျေစုလဲစိတ်ဝိညာဉ်ပိုင်းခြားခြင်းဆိုတာအခုစကားပြောနေတာကအရင်အမြစ်ကဝိညာဉ်တော်ထံကလာတာလားစာရန်ထံကလာတာလားနတ်ဆိုးထံကလာတာလားကောင်းကင်တမန်ရှိကလာတာလားသူ့ရဲ့စိတ်ကဇာတိစိတ်ကလာတာလားဆိုတော့ပိုင်းခြားပြီးသိတာအဲ့ဒါစိတ်ဝိညာဉ်ပိုင်းခြားခြင်း။ဒါစိတ်ဝိညာဉ်ပိုင်းခြားခြင်းကဒါဖျားနိုင်ငံတော်ကလားဒါစာရန်နိုင်ငံကလားတန်းသိတယ်။ဒါ prophet ပြုတဲ့အခါ prophet အရိုက်အရာမှာဖျားခေါ်ထားတဲ့သူက तू ကဝိညာဉ်တွေကိုပိုင်းခြားနားလေတယ်။ကောင်းငင်တမန်ရှိကလားဖျားထံကလား။ကြောင့် pro စိတ်ဝိညာဉ်ပိုင်းခြားခြင်းစုဂျေစုရှိတဲ့သူက discernment လို့ခေါ်တယ်။ discernment လုပ်နိုင်တယ်။ဘာတွေကိုလဲနတ်ဆိုးလားယေရှုလား तू discernment လုပ်နိုင်တယ်။ तू ပိုင်းခြားတယ်ဒါနဲ့ပတ်သက်ပြီး तू အာယုံခံနိုင်တယ်။တချို့ဆိုအနဲ့နဲ့တော့အာယုံခံနိုင်တယ်။ဟာဒါနဲ့ဆိုပဲ။ဟာဒါယေရှုရှိနေပြီ။ဒီအလယ်မှာယေရှုရောက်နေပြီ။ဒီအလယ်မှာကောင်းငင်တမန်ရောက်နေ။ तू ကအဲ့ဒါကိုအရင် sense လုပ်နိုင်တယ်။အဲ့ဒါ prophet အရိုက်အရာမှာဘုရားခေါ်ထားတဲ့သူတွေကဒီနယ်ပယ်ထဲမှာသူတို့ကျင့်လေကြတယ်။ကြောင့် prophet အရိုက်အရာမှာခေါ်လိုက် prophet စုဂျေစုအပြင် तू ဘာတွေနဲ့တွဲလို့လာလဲဆိုတော့ထိုးထွင်းခြင်းစုဂျေစုနဲ့စိတ်ဝိညာဉ်ပိုင်းခြားခြင်းစုဂျေစု။အဲ့တော့ prophetoffice ဆိုတာကသူ့ရဲ့ calling ဖြစ်တယ် prophet စုဂျေစုဆိုတာသူ့ကိုအဲ့နေရာမှာတော့မခေါ်ဘူး prophet နေရာမှာတော့မခေါ်ဘူးဒါပေမဲ့ဒီစုဂျေစုကလူတွေကိုတတ်တာစေတယ်လူတွေကိုလွတ်မြောက်စေတယ်လူတွေကိုဒီနေ့ဟိုချီတောင်မှုအထက်ကနေလွတ်မြောက်ခြင်းပေးနိုင်တယ်ဒါစုဂျေစုကတိုက်တွန်းတယ်တိဆောက်ပေးတယ်တတ်တာစေတယ်ဒါပေမဲ့ prophet ကတော့အဲ့လောက်မဟုတ်တော့ဘူး prophet ကအတိတ်ကိုလည်းသိတယ် prophet ကယခုအချိန်တွေကိုသိတယ် prophet ကအခုချိန်ကောင်းငင်တမန်လားအခုချိန်စာတန်လားသူဓာတ်တွေအကုန်ပိုင်းခြားနိုင်တယ်။တန်ရှင်းသောဝိညာဉ်တော်အလုတ်လုံနေတာလားသူအားလုံးပိုင်းခြားနိုင်တယ်။ Prophet office prophet anointing ကိုသိကျင်နေဆိုရင် prophet office ကိုကျွန်တော်တို့ဆက်လက်သိဖို့အတွက်လိုအပ်တယ်။
တော့ prophet office မှာဒီတယောက်ကို prophet မှာခေါ်လားမခေါ်လားဘာအဖြစ်သိနိုင်တယ်လဲဆိုရင်သူပြုတ်တဲ့ prophet ပြုတ်ချက်တည်းဟာပြည့်စုံလာသလားမပြည့်စုံလာဘူးလားလူတယောက်ကိုတိုက်တွန်းလိုက်ရောမဟုတ်ဘူးတိုက်တွန်းတဲ့အခါ तू ကလွတ်မြောက်သွားလိမ့်မယ်။ဒါပေမဲ့ prophet ကြတော့ तू ပြောတဲ့စကားပြည့်စုံတယ်။မနေ့ပြန်နေဒီချိန်ရောက်ရင်ဂျုံမုံညက်တစ်စိတ်ကိုငွေတစ်ချက်နဲ့ဝယ်ရမယ်လို့ပြောရင်ပြည့်စုံသွားတယ်။ तू ကမနေ့ပြန်ဒါဖြစ်မယ်လို့ပြောရင်ပြည့်စုံလာတယ်။အဲ့ဒါ prophet တွေဖြစ်တယ်။ hallelujah ။ prophet မှန်မှန် तू ပြောသောစကားပြည့်စုံရမယ်။တမန်ကျမ်းစာထဲမှာတမန်တော်17အခန်းငယ်29မှာထိုအခါ၌ပရောဖက်တို့သည်ယေရုရှလင်မြို့မှအန်ဒီယုံမြို့သို့လာကြ၏ထိုသူတို့အဝင်အာကပုအမည်ရှိသောသူတယောက်သည်ထ၍မြေတပြင်လုံး၌အစာအာဟာရအလွန်ခေါင်းပါခြင်းဖြစ်လက်တဟုဝိညာဉ်တော်အားဖြင့်ဖော်ပြ၏ထိုခေါင်းပါခြင်းသည်ကဲတာပြင်ကလောဒီလက်ထ၌ဖြစ်သည်ဒီမှာဘာတွေ့ရလဲဆိုတော့အာကပုဆိုတဲ့ပရောဖက်အကြောင်းတွေ့ရတယ်အာကပုဆိုတာကတမန်တော်ခေတ်နိုးထားမှုမှာပေါ်လာတဲ့ပရောဖက်တွေအထက်ကတယောက်ဖြစ်တယ်မေ तू ਆ ਪ੍ਰੋਫੈਸ စလာမစလာ तू ပြောတဲ့စကားပြည့်စုံမစုံနဲ့ဆိုင်တယ်အ तू ਆ ဘာပြောလဲဆိုရင်ဒီ ਪ੍ਰੋਫੈਟ ကမြေတပြင်လုံးနဲ့ဟာဣသရေလနိုင်ငံတော်မဟုတ်ဘူးเนาะယူဒာပြည်တော်မဟုတ်ယေရုရှလင်မြို့လောက်တော်မဟုတ်ဘူးမြေတပြင်လုံးမှာအစာခေါင်းပါခြင်းပဲဖြစ်လက်တန်တယ်နည်းနည်း BBC တွေပါလမ်းကြည့် CNN တွေပါကြည့်ပြီးဟာခေါင်းပါလိုက်နိုင်တယ်ဆိုပြီးလမ်းပြောလိုက်တာမဟုတ်ဘူးသတင်းလမ်းကြည့်ပြီးပြောတာပြောမဟုတ်ဘူး ਪ੍ਰੋਫੈਟ ကဘာသတင်းမှမကြည့်ဘူးအဲ့ခစ်ဆိုပိုဆိုးတယ်ဘာသတင်းမှမသိနိုင်အဲ့ခစ်ကသတင်းစာလမ်းပြောနေတာလားပရောဖက်ပြောနေလားဆိုတာရောစရာအကြောင်းမရှိဘူးဘာဖြစ်လို့လဲဆိုတော့အဲ့လောက်ထိသတင်းက update မဖြစ်နိုင် Facebook ကလမ်းကြည့်လို့လည်းမဟုတ်ခုဒီပရောဖက်ကမြေကြီးတစ်ပြင်လုံးမှာဟိုမှာအမေရိကန်မှာမကောင်းပါရင်ဘယ်လိုလုပ်မလဲဟိုမှာအီတလီမှာမကောင်းပါရင်ဘယ်လိုလုပ်မလဲသူကခက်တီတီပဲမြေတစ်ပြင်လုံးမှာအစာကောင်းပါမယ်အဲ့ကလောဒီမင်းနဲ့ကဲတာရှင်ဘုရင်ကလောဒီမင်းလက်ထက်မှာမြေတပြင်လုံးအစာခေါင်းပါသွားတယ်။အာကပုရဲ့နှုတ်ကနေပရောဖက်ပြုခဲ့တယ်။ဒါကိုဘာလို့ခေါ်လဲ။ပရောဖက်အော့ဖစ်မှာ level ရှိတယ်။ပရောဖက်လို့ဘုရားသတ်မှတ်တဲ့အချိန်မှာသူတို့ကိုဘုရားသခင် change ချက်ထားတဲ့ပရောဖက်ပြုရမယ်နေနမိတ်ရှိတယ်။ပရောဖက်ခြားတိတ်လေးကငါယူပါယုံရတယ်မြေတပြင်လုံးခေါင်းပါမယ်ထားလို့လို့မရဘူး။သူ့ဘုရားအဲ့မှာမခေါ်တာ။ဒါပေမဲ့သူ့ကိုဘယ်နေရာမှာခေါ်တလဲရ तू ပြောတဲ့စကားပြည့်စုံခြင်းမပြည့်စုံခြင်းအပေါ်မှာဖခင်သူ့ရဲ့ basic level ကိုသတ်မှတ်လာတယ်အဲ့တော့အာကပုကကျန်တဲ့ prophet တွေနဲ့ကွာတယ်ဘာကွာလဲဆိုတော့ဖခင်ကသူ့ကို international prophet မှာခေါ်ထားတယ်အဲ့တော့သူ့ရဲ့ prophecy က international level အထိ prophet ပြုတယ်ပြည့်စုံတယ်သူ့ရဲ့ prophet ပြုချက်က national level ကိုပြုတယ်ပြည့်စုံတယ်ဘယ်အဆင့်ကိုခေါ်တယ်လဲဘယ်အတွက်တိတိကျကျခေါ်တယ်လဲကအဲ့မှာအဖြေထွက်တယ်။ယောပရောဖက်စုကျေးဇူးကြတော့လူတယောက်ကိုလွတ်မြောက်သွားစေတယ်တိုက်တွန်းပေးတယ်တီဆောက်ပေးတယ်သူ့ကိုတတ်တာစေတယ်။ဒါပေမဲ့ပရောဖက်အော့ဖစ်ကြတော့ဘယ် level မှာဖျားခေါ်လဲကြတော့သူ့စကားပြည့်စုံတဲ့အပေါ်မှာမူတည်ပြီးသူ့ဘုရားဘယ်မှာခေါ်လဲပေါ်တယ်။ယောပရောဖက်ကတော့လူတိုင်းပြုတ်လိုက်မယ်။ဟိုယူပါယုံရတယ်ဒီအိမ်မက်မတ်တယ်အာဝိညာဉ်နဲ့ဘယ်မှာမြင်တယ်ကျန်းစာနေတော့ကြိုက်ဖို့လိုတယ်မြင်ပြီးရင်လေဒါပေမဲ့အဲ့ဒီလူကတော့အားလုံးမကြမှာကြီးပဲမတ်သမ ्या အားလုံးသာ prophet စကားတွေပဲအကုန်မှန်မယ်ဆိုရင်နားထောင်မယ်သူတွေလည်းအများကြီးဖြစ်ကုန်မှာအချို့တွေရတယ်အာအိမ်မက်ဖဲမှာဘလို့ဘလို့အသေးစိတ်ဒါပေမဲ့သူဒီ prophet တယောက်ဟုတ်မဟုတ်သူပြောသောစကားပြည့်စုံပါမယ်ဒါဆိုရင်သူဟာ prophet ဖြစ်တယ် amen amen အဲ့ဒါ prophet ဘိသိက်ဖြစ်တယ် prophet anointing မှာသူ့ရဲ့ dimension ရှိတယ်။သူ့ရဲ့ dimension သူ့ရဲ့ level တွေရှိတယ်။အဲ့ဒါကတော့သူ့ရဲ့ပမာဏပေါ့။ prophet ဘိသိက်ပမာဏရှိတယ်။အချို့ကိုဘုရားသခင်ကအသင်းတော်အတွက်ပဲခေါ်တယ် prophet church အတွက်။ဥပမာတမန်တော်ဝိတ္ထုထဲမှာ prophet တယောက်ရှိတယ်နောက်တယောက်အဲ့ဒါဘာလို့လဲဆိုတော့တိလလို့ခေါ်တယ်။ပေါလုနဲ့လက်တွဲတဲ့တိလ။အဲ့မဲ့တိလက international prophet မဟုတ်ဘူး။ကဘာရဲ့ war prophecy ကိုကြီးညာတဲ့ prophet မဟုတ်အဲ့ဒီခေတ်မှာ war prophecy ကိုကြီးညာတဲ့ prophet အာကပုအာကပုကကဘာမှာဘာတွေဖြစ်လာမလဲ update အများနဲ့ပြောတဲ့သူသူတို့ကတည်င်းနဲ့ဘယ်တော့မှရှေ့ပြင်းဟိုအတူတူတွဲပြီးမလာဘူး
prophet ပြောတဲ့စကားကိုသတင်းရလဲကြောညာနိုင်နေဆိုရင်ဒါ prophet မဟုတ်သေးဘူး prophet တွေကသတင်းတွေထက်အများကြီးစောပြီးပြောနိုင်တယ်အာမင် hallelujah သတင်းကလည်း prophet တွေစောသွားတယ်ဆိုရင်လည်းဒါ prophecy ကနည်းနည်းပြန်စစ်ရသေးတယ်အာမင် deep အကဘူးဆိုတဲ့ prophet ကြတော့ तू ကဘလောကကြီးမှာဘသူမှမကြည်ညာခင် तू ကအစာခေါင်းပါခြင်းဖေးကလာပြီနော်တဲ့ तू တခါတည်းအပြည့်ညာလိုက်တယ်ဒါအာကပုပြောတဲ့အတိုင်းပဲပြည်စုံလာတယ်တကယ်ကပတဝန်းလုံးမှာခေါင်းပါခြင်းလာမယ်နော်ဘာလို့မှ तू မကြည့်ဘူးကပစီးပွားရေးနဲ့နိုင်ငံရေးအပြည့်အစုံအခြေအနေတွေကြောင့်လည်း तू ပြောလိုက်တာမဟုတ်ဘူးပုံမှန်အခြေအနေကြီးကြားထဲမှာ तू prophet ထားပြူတာအဲ့ဒီ prophecy ကပြည်စုံသွားတယ်ဒါပေမဲ့တိလာကြတော့ prophet ပဲဒါပေမဲ့သူ့ရဲ့ဖျားခေါ်တဲ့နေရာက church အတွက်ဖြစ်တယ်ပေါ်လူနဲ့အတူ mission တွေမှာဘုရားကအရင်တုန်းကအသင်းတော်မှာ prophet လုပ်တဲ့သူယေရုရှလင်ကနေပြီး Antioch ကိုထည့်ပေးလိုက်တဲ့ prophet ထဲမှာပါတယ်သူက church ရဲ့ prophet ဟာမဲ့ international level ကို prophet ပြုတာမရှိဘူးဒါပေမဲ့ international level ကအကပူပြုတယ်အဲ့ဒါတမန်တော်ဝိတ္ထုအခန်းကြီး20မှာအားလုံးကြည့်အောင်တမန်တော်ဝိတ္ထုအခန်းကြီး20 sorry တမန်တော်ဝိတ္ထုအခန်းကြီး21ပြောတာ21အငယ်9မှာတမန်တော်21အခန်းငယ်9မှာဖတ်ကြည့်အောင်တူရူမျိုးမှာပတောလင်မျိုးတို့ရောက်ရင်ပင်လေကူးခြင်းနဲ့လွတ်ကြ၏ပတောလင်မျိုး၌ညီအကိုတို့နှင့်နှုတ်ဆက်၍တရက်နေပြီးမှမနှက်ပြန်နေ၌ထွက်သွားပြန်၏ကဲသရီမျိုးတို့ရောက်ရင်ဆရာ9ပါးအဝင်သာသနာပြုဆရာဖီလပု၏အိမ်တို့ဝင်၍နေကြ၏ထိုသူ၌ပရောဖက်ပြုသောသမီးကညာ၄ယောက်ရှိ၏ထိုအိမ်၌တာရှိစွာနေပြီးမှအာကဘုအမည်ရှိသောပရောဖက်တစ်ယောက်သည်ယူရာပြည်မှလာ၍အာကဘုပြန်လာပြန်ပြီတမန်တော်17ကအင်တာနက်ရှင်နယ်ပရောဖက်ကဘာရဲ့ဝေါ်ပရောဖက်စီတွေကိုကြီးညာတဲ့ပရောဖက်အခုဘယ်ဟိုရောက်လာလဲဆိုလို့ရှိရင်သူကယူရာပြည်ကနေပြီးလာတယ်တဲ့အဲ့ဒီကဲသရီမျိုးရောက်တယ်အဲ့တော့အဲ့ဒီနေရာမှာတမန်တော်ပေါလုလည်းရောက်ပေါ်လူသွားတဲတဲ့ကဲသရီမျိုးကအေဝင်ဂီလိဆရာအေဝင်ဂီလိဆရာဖီလပုရဲ့တမီးလေးယောက်ကလည်းအဲ့မှာပရောဖက်လေးယောက်ရှိတယ်ပရောဖက်အာဂဘုကြီးဝေါ်ပရောဖက်ကလည်းယောက်ဒီမှာဘာကွာလဲပရောဖက်နှစ်ဖွဲ့တွေ့ပြီအာဂဘု sorry ဖီလပုရဲ့တမီးလေးယောက်ကလည်းပရောဖက်ပဲလေးယောက်စလုံးကလည်းပရောဖက်ဖိတ်တိတ်ထဲမှာအလုပ်လုပ်နေတာအာဂဘုကလည်းပရောဖက်ပဲဒါပေမဲ့ဒီနေရာမှာ prophetic level กว่าသွားပြီဖတ်ကြည့်အောင်အခန်းငယ်10မှာထိုအိမ်၌တာရှိစွာနေပြီးမှအာကပုအမည်ရှိသော prophet တယောက်သည်ယူရပြည်မှလာ၍ငါတို့ရှိရာသို့ဝင်သဖြင့်ပေါလုဤကပန်းကိုယူ၍မိမိခြေလက်ကိုခြိနှောင်ပြီးလင်ဤကပန်းရှင်ကိုယူရလူတို့သည်ယေရုရှလင်မြို့၌ခြိနှောင်၍တပါးအမျိုးသားတို့လက်သို့အံ့နံကြလိမ့်မည်ဟုတန်ရှင်းသောဝိညာဉ်တော်မိန့်တော်မူသည်ဟုဆို၏ထိုစကားကိုကြားလျင်ငါတို့နှင့်ထိုအရ၌ရှိသောသူတို့ကယေရုရှလင်မြို့သို့မသွားပါနှင့်ဟုပေါလုကိုတောင်းပန်ကြ၏ပေါလုကလည်းအဘဲကြောင့်ငိုချွေးလျက်ငါစိတ်နှလုံးကိုကြေခွဲစေလျက်ပြုကြသည်နီသခင်ယေရှု၏နာမတော်ကြောင့်ယေရုရှလင်မြို့၌ချီနှောင်ခြင်းမကအသေးသက်ခြင်းကိုပင်ခံခြင်းကငါအသင့်ရှိပြီဟုဆို၏ရပြီဒီမှာဘာပြောလဲဆိုအာကပုကဘာထားလို့လဲဆိုအငယ်17မှာပေါ်လူရဲ့ကပန်းကိုဆွဲယူလိုက်တယ်။အဲ့နဲ့သူ့ရဲ့လက်မှာခြိပလိုက်ပြီးတော့ပေါ်လူရဲ့ကပန်းကိုလက်မှာခြိလိုက်ပြီးသူဘာလုပ်လိုက်လဲဆိုလို့ရှိရင်ဤကပန်းရှင်ဒီကပန်းပိုင်ရှင် prophet ပြုတာဒီကပန်းပိုင်ရှင်ကိုယူရလူတွေကယေရုရှလင်မှာခြိနှောင်မယ်တဲ့သူက prophetic action နဲ့ဒီကပတ်ကိုဆွဲထုတ်တယ်သူ့လက်မှာခြိထားတယ်ဒီကပတ်ပိုင်ရှင်ကိုယူရလူမျိုးတွေကယေရုရှလင်မှာခြိနှောင်ကြလိမ့်မယ်တဲ့ဟာဘေမျိုးမှာခြိမလဲလဲပါတယ်။ဘေမျိုးရောက်ရင်ဖမ်းမလဲဆိုတာလဲပါတယ်။ဘသူ့ကိုဖမ်းမလဲဆိုတာလဲပါတယ်။ဒါကတော့ဒီ prophet ဖိတ်တိတ်က104ယောက်နဲ့မတူဘူး။104ယောက်က prophet ပြုတ်သူ။သူတို့ကတိုက်တွန်းနိုင်တဲ့တိဆောက်နိုင်တဲ့လူတွေကိုတတ်တာစေနိုင်တဲ့သူတို့ရဲ့စုယေရှုက prophet စုယေရှုနဲ့ operate လုပ်ပင်မဲ့ဒီ level တွေကြတော့ prophet office ကသူပါပဲပြုတ်နိုင်တယ်။ဒီနှစ်ခုကွဲတယ်ကြောင့် prophet anointing နဲ့ prophet စုကျေးဇူးနှစ်ခုကွာတယ်။အသင်းတော်ကို prophet စုကျေးဇူးဘုရားသခင်ကပေးတယ်။ဒါပေမဲ့ prophet office ကတော့ဘုရားသခင်ရွေးကောက်ခြင်းဖြစ်တယ်။
Hallelujah. Hallelujah. Horabaka shikalabaya. Amen. A prophet office. Prophet office ga phaya thakin yui kaung ma. Jang national prophet, international prophet. Phaya lu dai go prophet office ma ma kho u. Kho yin le ai prophet office ma phaya thakin ga ဘယ်နေရာဘယ်ခန္ဓာအတွက်အတိအကျလဲဆိုတာသူခေါ်တာရှိတယ်။ကျမ်းစာထဲမှာရှင်ဘုရင်တွေကိုပရောဖက်ပြုဖို့လူတိုင်းကိုဘုရားမခေါ်ကျမ်းစာထဲမှာပရောဖက်တွေအများကြီးပဲတိလဘုရင်တွေကိုပရောဖက်မပြုပါဒါပေမဲ့ဒံယေလကျတော့ဘုရင်ကိုပရောဖက်ပြုပါတယ်ဒံယေလကရှင်ဘုရင်တွေကိုပရောဖက်ပြုနိုင်တော်သူဖြစ်တယ်သူပြုတဲ့အတိုင်းပဲလည်းပြည့်စုံတယ်အဲ့တော့သူ့ဘုရားသခင်ပရောဖက်အနေနဲ့မှာခေါ်ထားတယ်။တမန်ကျမ်းစာထဲမှာအေလိယရှင်ဘုရင်ကိုပရောဖက်ပြုရတယ်။အေလိရှေရှင်ဘုရင်တွေကိုပရောဖက်ပြုဖို့ဘုရားခေါ်တယ်။ဒါကြောင့်လူတိုင်းကိုတော့တမန်တွေကိုပရောဖက်ပြုဖို့ဘုရားမခေါ်ဘူး။ပရောဖက်တော့ပရောဖက်ပဲ။လူတိုင်းကိုတော့ဘုရင်တွေကိုပရောဖက်ပြုဖို့အခွင့်အရေးဘုရားမပေးဘူး။ဘုရားကပရောဖက်ဗိသိက်မှာလဲသူ့ရဲ့ level တွေကွာသွားတာရှိတယ်။ဘုရားကကိုဘယ်နေရာမှာခေါ်လဲအဲ့နေရာမှာတစ္ဆာရှိခြင်းအဖြစ်ဖခင်ကတချို့နေပယ်တွေအတွက်တကားအစ်တွေဖွင့်လာမယ်ဟာလေလုယာမင်းအားလုံးတော့မင်းကတော့ရှင်ဘုရင်တွေကိုပရောဖက်ပြုရမယ်ဆိုပြီးတော့ချက်ချင်းအိမ်မက်ယူပါရင်ရရင်လောက်နဲ့ဖြစ်လာမှာမဟုတ်ဒါပေမဲ့ပရောဖက်ဘိသိက်မှာတော့သူပရောဖက်ပြုနိုင်တဲ့ level တွေကွာတယ်ဒါကြောင့်သင်အားရောပရောဖက်မပြုနိုင်ဘူးလားပြုနိုင်တယ်အဲ့ဘာဖြစ်လို့အသင်းတော်မှာ prophecy ကိုလာနားထောင်တာလဲဆို prophecy ရဲ့သူ့ရဲ့ quality တွေရှိသေးတယ်ငါပြုတ်နိုင်တဲ့ငါထိုးဖောက်နိုင်တဲ့ level နဲ့ဖျားလူတယောက်ထိုးဖောက်နိုင်တဲ့ level ကွာလို့ဆိုတာသင်သိတယ်ငါပြောရင်မှောင်မိုက်နဆိုးတွေထွက်ပြေးတဲ့ prophecy ရဲ့ power နဲ့ဖျားလူတယောက်ကပြောရင်မှောင်မိုက်နဆိုးတွေထွက်ပြေးသွားမဲ့ prophet ပြုတ်ချက်ရဲ့တကူကွာတယ်ဒါကြောင့်သင်ပါလာလို့လဲဆိုတော့တချို့စကားတွေကသင်လည်းပြောထုတ်လို့ရတယ်။ဒါပေမဲ့ဘာလို့ဘုရားလူတယောက်ကပြောထုတ်ပေးတာလဲ။ဆိုတော့ तू ပြောတဲ့ဖွင့်ပြချက်ကအတူတူပဲ။ဒါပေမဲ့ပြောတဲ့ तू กว่าတယ်။မြင်တဲ့ယူပါယုံကအတူတူပဲ။ဒါပေမဲ့ပြောတဲ့ तू ကกว่าသွားတယ်။ तू ပြောရင်ပြည့်စုံတယ်။ကိုပြောရင်ပြည့်စုံကြမှာပြည့်စုံမယ်။ဒါကဘာလဲဆိုတော့ prophet ဖိတ်သိမ့်ဖြစ်တယ်။အာမင်။လူတိုင်းမှာစုကျေးစုရတယ်။ယူပါယုံရနိုင်တယ်။ဒါပေမဲ့ပြည့်စုံဖို့ကြတော့ prophet ဖိတ်သိမ့်နဲ့ဆိုင်သွားပြီ။အာမင်ဘိတ်သိမ့်ရှိတဲ့သူကြောင့်ပြောရင်ဖြစ်လာတယ်ဟာလေလုယာဟာလေလုယာဟောရာဘာရှိခါလာပါယာအာမင်အဲကြောင့်အချို့ကိုဘုရားကနိုင်ငံရဲ့ prophet အနေနဲ့ခေါ်တယ်အချို့ war prophet အနေနဲ့ဘုရားကခေါ်တယ်အချို့ကိုဘုရားဘုရင်တွေကို prophet ပြုဖို့ခေါ်တယ်အချို့တော့အသင်းတော်ကိုတည်ဆောက်ဖို့ပဲခေါ်တယ်အချို့ကိုနိုင်ငံရဲ့ prophet နိုင်ငံကို prophet ပြုဖို့စီးပွားရေးနယ်ပယ်ကို prophet ပြုဖို့ဘုရားကခန့်ဝန်ခံတာဘိတ်သိမ့်ကြောင့်ဖြစ်တယ်Hallelujah. ဘိသိက်ကြောင့်ဖြစ်တယ်. Amen. ဖခင်အဲ့ဒါကိုဘာလို့ခေါ်လဲ? Office လို့ခေါ်တယ်. သူရဲ့ Office. ဖခင်က Office မှာထားပြီဆိုရင် Power လည်းသူကပေးပြီ. ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီ Office မှာရုပ်လုံးပေါ်လာခြင်းတယ်. အဲ့နေပယ်မှာဖခင်သုံးတာတကယ်ပေါ်လာခြင်းတယ်. အဲ့ဒီ office တွေမှာကြာကြာဆက်ကတ်ချင်တယ်ဆိုရင်အသက်တာကဖြောက်မရမယ်တကယ်ဆက်ကတ်မရမယ်တေးချမဆက်ကတ်ရင်အဲ့ဒီ office မှာပေါ်လည်းမပေါ်လာဘူးနေလို့လည်းမရအောင်အဲ့တော့ဘိတ်သိမ့်နဲ့ office နဲ့ကွာတယ်ဥပမာစာတမ်းမှာဖရာသခင်ကဘာရှိလဲဆိုတော့ကောင်းကင်အရက်မှာနေရာချတယ်အေဒီအရက်ဘုရားသခင်ရဲ့ဥယျာဉ်တော်၌နေတယ်တဲ့ဘုရားသခင်ရဲ့တောင်တို့တွင်သွာလာခွင့်ရတယ်တဲ့မီးတောက်တော့ကြောက်တုတ်တွင်သွာလာတော်သူဖြစ်တယ်တဲ့အဲ့ဒါသူ့ရဲ့ office ဖြစ်တယ်သူ့ရဲ့ office ကဘုရားကို music နဲ့ချီးမွမ်းမယ်သူ့ရဲ့ office ကဘုရားရဲ့တောင်မှာနေမယ်သူ့ရဲ့ office ကဘုရားသခင်ရဲ့အေဒီအရက်မှာနေရာရမယ်ဒါသူ့ office အဲ့ office မှာဘုရားနေရာချပြီဆိုရင်သူ့ရဲ့ power လည်းရပြီသူတကိုးလဲရှိတယ်စာတမ်းမှာအဲလူစီဖာက office ရှိတယ် power ရှိတယ်ဒါပေမဲ့အတ္တတာမကောင်းတဲ့အတွက်အကျင့်မကောင်းတဲ့အတွက်စိတ်တက်မမှန်တဲ့အတွက်
ဖခင်ကသူ့ကိုအဲ့ဒီ office ကဖယ်ပလိုက်တယ်ဒါပေမဲ့ဘာတော့ကြံသေးလဲဆိုတော့ပါဝါတော့မရုပ်ဘူးမဲ့အချို့တွေကအသက်တာမှားတဲ့အခါအသက်တာမှားပြီမဲ့တကူကမြင်နေရတော့စက်ကတ်တဲ့ဒါပေမဲ့အသက်တာမမှန်တော့ဘူးဒါပေမဲ့နမိတ်လက္ခဏာမြင်နှုံးမဲလားဆိုတော့မြင်နှုံးမဲပါဝါကတော့တွေ့နေရတော့မဲနမိတ်လက္ခဏာတော့မြင်နေရတော့သူသိနေတာသူ့အသက်တာမမှန်တော့မမှန်ပေမဲ့တကူကလည်းမလျော့ပါဘူးဗျရှမ်းဆုံးလိုပဲလူကသာမမှန်တော့တာပြည်တစားအမျိုးသမီးနဲ့သာသွားအိတာမနဲ့ကြတော့မျိုးတကားကိုကောက်မတာဖော့တော့မတယ်လို့ပဲပါလာအသက်တာသာမမှန်တော့တာတကူကမလျော့သေးဘူးအဲ့ခါမှာပေါ်ပေါ်ပြက်ပြက်နဲ့မမှန်လဲပြဿနာမရှိပါဘူးကွာဆိုတဲ့အကျင့်လေးတွေကျွန်တော်တို့ထဲမှာရှိလာတယ်မမှန်တော့လဲဘာဖြစ်လဲကွာငါကမမှန်တာကွာဖခင်မရုပ်သိမ်းပါဘူးဖိတ်သိမ်းကိုပေါ်လာတယ်ဒါပေမဲ့ကျွန်တော်တို့တက်တာမှာ office ကနေဖျားဖယ်လိုက်ပြီဆိုရင်ကြောက်စရာကောင်းတယ်။တင်ပါတယ်ဘလောက်ပဲတကိုးရှိရှိ။ Africa ကဆရာကြီးတယောက်ရဲ့မိတ်ဆွေတယောက်ဖျားအရန်သုံးနဲ့ဆရာတစ်ပါးရှိတယ်။အဲ့ဆရာကနမိတ်လက္ခဏာလုပ်တဲ့နေရာမှာလူတွေမလုပ်ဘူးတဲ့အရာတွေသူအရင်စားလုပ်ခဲ့တာ။တကယ်ကိုကီလို300ကျော်လောက်ရှိတဲ့ weight ကြီးကိုအမိန်ပေးခြင်းဖြစ်ဒီနေ့အမိန်ပေးတယ်မနဲ့ပြန်အဲ့လူကပိန်သွားပြီဟာလေလုယာဒီနေ့ပဲအမိန်ပေးတယ်မနဲ့ပြန်မှာပိန်သွားပြီခန္ဓာကိုယ်ကြီးပိန်ကျသွားတာနမိတ်လက္ခဏာထူးထူးဆန်းဆန်းလှုပ်တာပရောဖက်ပြုတ်လိုက်ရင်လည်းကြောက်စရာကောင်းလောက်ပြုတ်တယ်ဒါနဲ့ဒီဆရာရဲ့ပြဿနာပါလဲဆိုတော့ဘီယာမပြတ်ဘူးဖြစ်နေပြရာရေးလဲတော့အရက်တွေရေးလဲတော့အယ်ကိုဟောသူ့အထက်မှာဘာခံစားလဲဆိုတော့ဒီအကိစ္စနဲ့ပတ်သက်ပြီးဖျားကပြဿနာမရှိတော့ပါဘူးဝိုင်းနေတော့ပြရာတွေတော့အရက်တွေတော့အယ်ကိုဟောကဖျားသခင်အရှိမပြဿနာမရှိပါဘူးလို့သူကလက်ခံထားတယ်ဒါကြောင့်လဲငါတကိုးပြတာဖြစ်သေးတာပဲငါတရားဟောငါနမိတ်လက္ခဏာလို့ဖြစ်သေးတာပဲစာရန်နဲ့တူလားစာရန်လည်းကောင်းကင်က office ပြောက်သွားပြီ office မရှိတော့တကူကတော့ရှိတော့မယ်သူများထထောင်ပြတယ်တကူကတော့ပြနိုင်တယ်မပြောက်သွားဘူးဒါကြောင့်ညီကိုမောင်တို့ဖျားအတွက်ဆက်ကတ်လာတဲ့အခါအချို့တွေကတကူမပြောက်သေးဘူးနမိတ်လက္ခဏာဖြစ်ဒါပေမဲ့အသက်တာမမှန်တော့ရင် office ပြောက်သွားတယ်ဒါကိုကျွန်တော်တို့ကဂရုစိုက်ရတယ်ဖျားခေါ်တဲ့ခေါ်ခြင်းပြောက်သွားပြီအဲကြောင့်တင်းတက်တာထဲမှာလေဘသူကဖျားလူအစ်စ်လေသူ့ရဲ့အသီးအဖြစ်အပင်ရဲ့သဘောကိုသိရတယ်။ तू ဟာ prophet simsit သူ့ရဲ့အသီးအပွင့်ကိုကြည့်ရတယ်။သူ့ရဲ့ character ကိုကြည့်ရတယ်။သူ့အကျင့်ကိုကြည့်ရတယ်။ပြီးတော့ तू ပြောတဲ့စကားပြည့်စုံမပြည့်စုံကိုကြည့်ရတယ်။အဲမဲ့ power ပဲကြည့်လို့မရဘူး။အကျင့်ကိုလည်းကြည့်ရတယ်။ဘာဖြစ်လို့ဆိုတော့ तू ရဲ့တရေကိုခြုံပြီးအထဲမှာတောခွေးဖြစ်နေတဲ့သူတွေအများကြီးပဲ။ဝင်းပလွေတွေအများကြီးပဲ။အပြင်မှာသာ तू အပြင်မှာသာ prophet တဲ့အထဲမှာညှဉ်းညူးတဲ့သူတွေအများကြီးပဲကျွန်တော်တို့ဟာဘသူကဖျားလူအစ်စ်လဲ prophet ဘိသိက်လို့ပြောလာတဲ့အခါမှာလူရဲ့ဖြောင့်မတ်ခြင်းနဲ့လည်းဆိုင်တယ်ကျောင်းဖျားကတင့်သူ့ရဲ့ office မှာကြာကြာသုံးလို့ရမရအဲ့ဒီဘိသိက်နဲ့ကြာကြာနေလို့ရမရကတင့်ရဲ့ character ကိုဘလောက်ထိမ့်သိမ့်လဲနဲ့အရန်ဆိုင်တယ် show လူဖျားဘယင်းနေရာမှာရွေးကောက်တဲ့အခါရှမွေလာကမင်းဘယင်းမဲလို့ပြောပြီးတဲ့အခါဖျားသခင်ကခဏပဲဖြစ်မယ်အဲ့လိုမျိုးပြောမင်းဘယင်ခဏဖြစ်မယ်လို့မပြောမင်းရဲ့ပလင်ကနေဆာထာဝရတည်မယ်ပလင်နဲ့မင်းရဲ့နိုင်ငံကိုထာဝရတည်စီမယ်ဒါပေမဲ့ဘာလို့ခဏပဲတည်လဲဘာကြောင့်ခဏပဲရတယ်လဲဆိုတော့အသက်တာကနာခံခြင်းမရှိဘူးဖျားစကားနားမထောင်ဘူးဒါကြောင့်ဖျားနဲ့မမှန်တဲ့အတွက်ဖျားကသူ့ကိုဘယင်နေရာမှာရွေးကောက်ထားပြင်မဲ့ဘာလို့ဘယင်မဖြစ်တော့လဲအသက်တာမမှန်တော့လို့ကျောင်းတင့်ကိုဖျားကလေတမန်တော်နေရာမှာရွေးကောက်တယ်ပရောဖက်နေရာမှာရွေးကောက်တယ်အေဝင်္ဂလိဆရာနေရာမှာရွေးကောက်တယ် mighty man and woman of god အနေနဲ့ရွေးကောက်တယ်အသက်တာကမမှန်တဲ့အတွက်ဖျားမရွေးတာမဟုတ်ဘူးမမှန်တဲ့အတွက် office ကပြုတ်သွားတာဖျားအလုပ်ဖြုတ်နိုင်တယ်ဖျားတကိုးသာပြန်မရုပ်သိမ်းပြင်မဲ့အလုပ်ဖြုတ်နိုင်တယ်အချို့တွေဒါကြောင့်လေတကိုးတော့ပြတယ်ဟိုနေတယ်ဒီနေတယ်ဟိုနားမှာအမှုတော်လေးရှောက်ဆောင်ဒီနားမှာရှောက်ဆောင်
me su ri ba ri taung pe namay lakkhana le ri le phit me office ma shi u office ma shi u phaya thakin kho de mission ma shi do phaya kho de calling ma shi do u phaya tu alu phyo pa lai bi sadan lo be ho na tago pya di na tago pya ho na namay lakkhana lo di na namay lakkhana lo da me office ma shi do phaya phyo pa lai bi tin tat da ma ai ri lo lu ma phit pho twa phaya ne mhan pho twa tai ye ji de amen hallelujah တရားတကိုးလေး science and wonder လေးပါလေးဖြစ်ပြီး miracle လေးပါလေးဖြစ်ပြီးပျော်မနေနဲ့အတ္တတမှန်ဖို့သိအရေးကြီးတယ်စာတန်လိုလိုပါလိုလိုလို့ကြွ office ကမရှိတော့ဘူးအာမင်ဒါ prophet ဘိသိဖြစ်တယ် hallelujah အဲကြောင့်ရှောလူကကိုယ့်ရဲ့ခေါ်ခြင်းရှောလူရဲ့အမအကြီးမဟုတ်ဘူးဒါမဲ့လည်းဘုရားသခင်ရှိမှအကြီးပဲရှောလူကိုရှမွေလာပြောတယ်ငါပြန်လာတဲ့ကာလရောက်ရင်တဲ့ဒီကိလကာလမှာရစ်ပူစော်ပွဲငါဥဆောင်မယ်တဲ့ရှမွေလာပြောပြီးမေ့နေကြားနေလမ်းမှာဘလော့လမ်းမှာနည်းနည်းဂျမ်းဖြစ်နေ traffic jam တွေပါဖြစ်ရှမွေလာမရောက်လာရှောလူကလည်းကြားတယ်ကွာဒီကိစ္စ तू ပဲလုံနိုင်တာပေါ့ငါလည်းလုံနိုင်ပါ့ကွာလုံနိုင်တာတော့ဟုတ်တယ်ဒါပေမဲ့ဖះမှမခေါ်လာကို office မဟုတ်ဘဲနဲ့သူများ office မှာသွားဆက်ကလိုက်တာရှမွေလာပြောမင်းနိုင်ငံကိုတကယ်တော့ဖရားအကြာရှည်တီထောင်မှာအခုမင်းနိုင်ငံပြောက်ပြီမင်း office ပြောက်ပြီမင်းချက်ချင်းတော့တကူမပြောက်ဘူးမင်း office တော့ပြောက်ပြီမင်းအခွင့်အာဏာရှိတော့မင်းခိုင်းရင်နိုင်ငံကနားထောင်မှာမင်းဖရားသခင်ရဲ့အရှိမ office ပြောက်ပြီသင်အသက်တာမှာဖရားသခင်ကဒိတ်သိမ့်လို့ပြောလာတဲ့အခါ office ကသိအရေးကြီးတယ် hallelujah ဖရားသင်ကိုခေါ်တဲ့ခေါ်ခြင်းကိုသင်တန်ဖိုးထားရဲ့လားတင်ရဲ့အကျင့်ကိုထိမ့်သိမ့်ရလားတံပိုးထားပြီးတေချာဆက်ကက်လားတံပိုးမထားရင်တခါလေယေရှုနာမ၌ဆူတောင်းတာတွေပါလေဖြစ်တယ်ဟိုနားမှာဟိုလူနဲ့မတက်ဒီလူနဲ့မတက်ဖះเจ้าမသွားဟိုမှာမဆက်ကက်လုတ်ပင်မဲ့ယေရှုနာမ၌နှဆိုးနေထုတ်လမ်းမှာတော့ထွက်တယ်နှဆိုးကသူ့ကြောက်လို့မဟုတ်ယေရှုနာမကြောက်လို့ပြေးသွားဒါပေမဲ့ office မရှိတော့ဘုရားသခင်ရှိမှအကျိုးမဝင်တော့ဒါတော့ကျွန်တော်တို့ကနားလည်နိုင်နားလည်ဖို့တသိအရေးကြီးတယ် hallelujah hallelujah ဒါဆိုရင်ကျွန်တော်နဲ့အတူဓမ္မရာဆိုရင်ပထမဆောင်အခန်းကြီး3ကိုပြန်သွားရအောင်သူငယ်ရှမွေလာဒီအငယ်တက်မှာအေးဒီရှိတွင်ထာဝရဘုရား၏အမှုတော်ကိုဆောင်ရွက်လေထိုကာလ၌ထာဝရဘုရား၏နှုတ်ကပတ်တော်သည်နည်းပါ၏အဲ့ဒီခေတ်မှာမရှိတာ prophet office ဖြစ်တယ် prophet office prophet ပြုမဲ့သူမရှိ prophet ပြုမဲ့သူမရှိတဲ့နိုင်ငံမှာဖျားစကားမရှိဘူးအာမင်တင့်အိမ်မှာပရောဖက်ပြုမဲ့သူမရှိရင်တင့်အိမ်မှာဖျားစကားမအုပ်ဆိုးတင့်မိသားစုမှာပရောဖက်ပြုမဲ့သူမရှိရင်တင့်မိသားစုမှာဖျားစကားမအုပ်ဆိုးပရိညင်တစ်တာရှိတယ်ဒါပေမဲ့ဖျားစကားမအုပ်ဆိုးဘာနဲ့တူလဲကပ္ပဦးချန်းခန်းကြီးတက်အငယ်နှစ်နဲ့တူတယ်ဖျားသခင်ဝိညာဉ်တော်ဒီရေမျက်နှာပြင်ပေါ်မှာလှုပ်ရှားတယ်ဒါပေမဲ့ပရောဖက်ပြုမဲ့သူမရှိတော့ဘာမှအပြောင်းလဲမဖြစ်လားပရောဖက်ပြုတ်မဲ့သူလည်းရောက်လာရောအလင်းရောက်လာတယ်။တစ်ပင်တွေရောက်လာတယ်။နေတွေလာတွေပေါ်လာတယ်။တရိတ်ဆန်တွေရောက်လာတယ်။အာဒံရောက်လာတယ်။မျက်မှောက်တော်တော့ရှိတယ်။ပရောဖက်ပြုတ်မဲ့သူမရှိဘူး။ဣသရေလနိုင်ငံမှာဗြိဉ္ဉ်တစ်တာရှိတယ်။ယစ်ပရောအိလည်းရှိတယ်။အမှုတော်ဆောင်လည်းရှိတယ်။တမားကျန်းစာအုပ်လည်းရှိတယ်။တီချာလည်းရှိတယ်။ပရောဖက်လိုအပ်တယ်။အားလုံးပြောပရောဖက်ပြုတ်မဲ့သူလိုတယ်။ဟာလေလုယာပြောပရောဖက်ပြုတ်ချက်တွေလေးထုထဲမှာစေလွတ်ဖို့လိုအပ်တယ်။အာမင်တင့်အိမ်ရလေတုထဲမှာပရောဖက်ပြုချက်တွေဆေလွတ်ပါတင့်တက်တာထဲမှာပရောဖက်ပြုချက်တွေဆေလွတ်ပါတင့်ဖဲသွားသွားတင့်တခြားလေတုထဲမှာမနေနဲ့တင့်နှုတ်ကပြောတဲ့ပရောဖက်ပြုချက်လေတုထဲမှာနေအာမင်ကျွန်တော်ဘေးပတ်ဝန်းကျင်ကကြိုက်တာပြောကျွန်တော်ရှိသည်မရောက်နိုင်ဘူးဆိုတော့ကျွန်တော်ရဲ့ atmosphere ထဲမှာကျွန်တော်ရဲ့ prophet ပြုချက်တွေနဲ့ကျွန်တော်ပတ်ထားတာဘယ်သူစကားမှကျွန်တော်ပုံမရောက်လာနိုင်ဘူးကျွန်တော်တပွားလုံးကို prophecy နဲ့ပတ်ထားတယ်ကျွန်တော်ချွေဝတယ် hallelujah ကျွန်တော်ဆင်းရဲဖို့စိတ်ကူးရင်နေတဲ့သူတွေအချိန်အလကားဖြုံးနေတဲ့သူတွေဘယ်တော့မှဖြစ်လာမှာမဟုတ်ဘူး။ hallelujah hallelujah ဘာဖြစ်လို့လဲ prophecy လေတုထဲမှာလွတ်ထားတဲ့ prophecy ရဲ့ဒီနေ့အဲ့ဒီလေတုထဲမှာတည်ရှိနေတဲ့ prophet ပြုချက်ရဲ့အရေးအသွေးတွေကနေရတာမှမဟုတ်တာ hallelujah ဘယ်သူစကလုံးကမှထိုးပေါက်လို့မရအောင်ဒါကြောင့်မလို့ယေရှုကပါရီရှဲတွေကိုပြောတယ်ဂဒွင်းထဲကို
ကဒွင်းတဲကထွက်တော့အရာကလူကိုမညစ်ညူးကဒွင်းရဲ့အထက်ကိုဝင်တဲ့အရာလူကိုမညစ်ညူးစေဘူးတဲ့ဒါပေမဲ့အထက်ကထွက်တော့အရာပဲလူကိုညစ်ညူးစေတယ်အပြင်ကနေဝင်လာတဲ့အရာကလူကိုမညစ်ညူးစေနိုင်အောင်ကြိုက်တဲ့သူတွေကြိုက်တာပြောတခုမှဖြစ်လာမှာမဟုတ်မကျွန်တော်ထဲကထွက်လာတဲ့စကားတွေကတော့ဖြစ်လာမယ်သင်ရဲ့ထဲကထွက်လာတာတွေကဖြစ်လာမယ်ဟာလေလုယာအာမင်အဲ့တော့ကျမ်းစာအုပ်လဲရှိတယ်စင်မလှလှလေးတင်ထားတာမနောရာမီးတိုင်လဲရှိတယ်မီးခွက်ပရိညင်တတလဲရှိတယ်ရစ်ဘရောလဲရှိတယ်အမှုတော်ဆောင်လဲရှိတယ်မရှိတာတခုပဲရှိတယ်ပရောဖက်အော့ဖစ်မှာအမှုတော်ဆောင်မဲ့သူမရှိဘူးအဲ့ပရောဖက်အော့ဖစ်ကနေပရိုဖက်တစ်အနွိုက်တင်းနဲ့ကြီးညာပေးမဲ့သူမရှိဘူးဘုရားသခင်ကအဲ့ဒါကိုတိုင်းပြည်မှာ restore လုပ်ခြင်းတယ်မြန်မာနိုင်ငံမှာလဲပရောဖက်အော့ဖစ်တွေပေါ်လာမယ် hallelujah ပရောဖက်အရာရာမှာဆက်ကတဲ့အာကပုတွေပေါ်လာမယ်မာခာထာလာပါယာမြန်မာနိုင်ငံရဲ့အာကပုတွေထွက်လာမယ်မြန်မာနိုင်ငံရဲ့အေလိယာတွေထွက်လာမယ်မြန်မာနိုင်ငံရဲ့အေလိရှေတွေထွက်လာမယ်ပရောဖက်စုကျေးသူပဲမဟုတ်ဘူးပရောဖက်အော့ဖစ်တိုင်းပြည်ကိုအပြောင်းလဲဖြစ်စေမဲ့ပရောဖက်အော့ဖစ်လို့နေတယ်တိုင်းပြည်မှာဖျားစကားနေပါတယ်ကျန်းစာတင်မဲ့သူမရှိလို့မဟုတ်ပရောဖက်ပြုမဲ့သူမရှိလို့ပရောဖက်စီမရှိတာနဲ့တိုင်းပြည်မှာဖျားစကားနေလာတယ်ကျမ်းစာအုပ်ရှိရတာနဲ့ကျမ်းစာသင်တဲ့သူရှိရတာနဲ့ပရိုဖက်စီမရှိတာနဲ့ဖျားစကားမရှိဘူးလို့ဘုရားသတ်မှတ်တယ်။ရစ်ပရောရှိရတာနဲ့ပရိညင်တတရှိရတာနဲ့ဖျားကဖျားစကားနဲတယ်နော်လို့သတ်မှတ်တယ်။ကျွန်တော်မြန်မာနိုင်ငံမှာဖျားစကားပေါ်တဲ့ခေတ်ရောက်လာမယ်။ကျမ်းစာအလွန်သင်လို့မဟုတ်ဘူး။ကျမ်းစာတွေဆွတ်ရှင်းပြလို့မဟုတ်ဘူး။ပရိုဖက်စီကြောင့်တိုင်းပြည်ဟာဖျားစကားရှိကြောင်သတ်သိထူလာမယ်။prophet ရှိလို့ hallelujah prophet office မှာမတည့်ရမဲ့သူတွေရှိလို့မာခါလာပါယာ hallelujah amen ဒါကြောင့်ဘုရားသခင်က prophet ပြုချက်ဒီအတိုင်းပဲသင်အသက်တာမှာလေ prophecy မရှိရင်ဘုရားစကားမရှိတာနဲ့အတူတူပဲဆရာကျွန်တော်ကျမ်းစာနေ့တိုင်းလေ့လာနေဒါကြောင့်ဘာမှဖြစ်လာတာမရဘူး prophecy လို့တယ် prophecy ဆိုတာ prophet ပြုပါမယ် amen prophecy ဆိုတာ तू ကလေကောင်းကင်မှာဒီရုပ်လောကမှာဖြစ်ပြလာမယ့်အရာတွေအကျံစီရဲ့တင့်တဘွားလုံးရဲ့အကျံစီအားလုံးကကောင်းကင်မှာစာအုပ်နဲ့စာဆောင်နဲ့ရှိပြီးသားစရင်ရှိပြီးသားမဲအဲ့ဒီစရင်ကိုဖျားသခင်ကဒစိတ်ခတ်လိုက်တဲ့အခါဘာနဲ့တူလဲဇစ်ပိတ်လိုက်တာနဲ့တူတယ်ဒစိတ်ခတ်တာဇစ်တော့မပိတ်တော့ဒီဇစ်ပိတ်ထားတာနဲ့တူတယ်ဒစိတ်ခတ်ထားတယ်လို့ခေါ်တယ်မဲအဲ့ဒစိတ်ခတ်ထားတဲ့စာဆောင်ကိုဖျားသခင်ကလှန်ဖွင့်လိုက်တဲ့အခါအဲ့ဒီတဲ့င်းစကားကရုပ်လောကမှာလောကကြီးမှာကြီးညာလာတဲ့အခါအဲ့ဒါ prophecy ဖြစ်လာတယ်။အဲ့ဒါကတစိမ့်ခတ်ထားတဲ့ဒါ prophecy မဟုတ်သေးဘူး။အမေအဲ့ဒါကိုဘုရားသခင်ကဖွင့်ပြလိုက်တယ်။ဖွင့်ပြချက်ရောက်လာပြီ။အဲ့ဒီဖွင့်ပြချက်ကိုကြီးညာပြီအဲ့ဒါ prophecy ပဲ။ prophecy ဆိုတာဖွင့်ပြတဲ့အရာကိုကြီးညာမှ prophecy ဖြစ်လာမယ်။ဒါကြောင့်ဘုရားရဲ့နှုတ်ကပတ်တော်နည်းပါတာကျမ်းစာအိုမရှိလို့မဟုတ်ဘူးအဲ့ခင်မှာ66ဆောင်တော့မဟုတ်ဘူးပေါ့ပညာတိကျမ်း5ချမ်းတမာကျမ်းစာမရှိလို့မဟုတ်ဘူးတို့ရှိမှာနှုတ်ကပတ်တော်ပညာတော်မရှိလို့မဟုတ်ဘူး prophecy မရှိလို့နဲတယ်လို့ပြောတာဖခင်ရဲ့နှုတ်ကပတ်တော်စာအုပ်ရေးမဲ့သူနဲလို့မဟုတ်ဘူး prophet ပြုမဲ့ prophet မရှိလို့နဲတယ်လို့ပြောတာဒီနေ့အိမ်တိုင်းအိမ်တိုင်းမှာ prophet ပြုပါမိသားစုတွေ prophet ပြုပါအမေကျွန်တော်ပြောတဲ့ prophet office ရဲ့ level တော့မတူဆိုတာတော့နားလည်စီခြင်းဒါပေမဲ့ prophet ပြုမဲ့ prophecy လို့တယ်အိမ်တိုင်းမှာ prophecy လို့တယ်ဘဝတိုင်းမှာ prophecy လို့တယ် amen မိသားစုတိုင်းမှာ prophecy လို့တယ်ကြီးညာပါ hallelujah hallelujah amen ဆိုစီယာ prophecy ကဘလို့လဲဒီစာအုပ်က prophecy ပဲဒီတဲ့ဟာကိုသင်ကနှိုးစော်ခံရပြီးကြီးညာတာ prophecy ပဲဆရာအဲ့ဒါကျွန်တော်တို့ဟုတ်လားမဟုတ်လားကျွန်တော်မှမသိတာဟေးကြီးညာစရာရှိကြီးညာprophecy နှစ်မျိုးရှိတယ်တစ်ခုကဘုရားသခင်ကအနာဂတ်နဲ့ပတ်သက်ပြီးကြိုဖွင့်ပြတာကိုမြင်ပြီးပြုတာမြင်ပြီးတော့ပြောတာကို prophet ပြုချက်လို့ခေါ်တယ်အဲ့ဒါကိုဘာနဲ့တူလဲဆိုတော့အဲ့ဒါက predict လုပ်တယ်လို့ခေါ်တယ်ကြိုပြောတာရှေ့မှာဖြစ်ပြီးွားတော့မြင်ရတယ်အဲ့ဒါကိုပြောတယ်ဒါပေမဲ့ predict လုပ်တာတော့ဒါခံမှန်းတာနဲ့တူတာပေါ့ဒါပေမဲ့ prophecy ကတော့ခံမှန်းတာမဟုတ်ဘုရားကဖွင့်ပြတယ်ဖွင့်ပြချက်ကိုလှမ်းပြောတာအဲ့ဒါကကြတော့ predicting လုပ်ထားတာကြိုတင်ပြောလိုက်တဲ့အရာဒါပေမဲ့နောက်တစ်မျိုး prophecy ကတော့ designing
အလုံးပြောကြအောင် designing ဒါကြောင့်လို့ predicting နဲ့ designing ကမတူဘူးကျွန်တော်ကဟေးမနဲ့ပညာရင်သင်ချွယ်ဝမယ်အဲ့ဒါကကျွန်တော်ကမြင်လို့မဟုတ်ဘူးအချို့ဆိုရင်ဘလို့မအောင်မဖြစ်နိုင်တာကျွန်တော်လည်းမမြင်ဘူးအမေအဲ့ဒါ design လုပ်လိုက်တာသင်ရဲ့မနဲ့ပြန်ကိုကျွန်တော် prophecy နဲ့ design လုပ်လိုက်တာသင်ကချွယ်ဝလာမယ်အနာဂတ်မှာ hallelujah အေလိရှဲကိုဘုရင်ကလာပြောတယ်ဟေးငါတို့နိုင်ငံဆင်းရဲနေပြီတိုင်းပြည်မှာ prophet ရှိတယ်ခတ်တာ prophet က तू office မှာအလုပ်မလုပ်ဘူး prophet က तू ရဲ့ office တဲကိုလာပြီးတော့မနှက်ဖြန်ရဲ့ design ကို तू ပုံဖော်လိုက်တယ်မနှက်ဖြန်နေဒီချိန်ရောက်ရင်ဂျုံမုံညက်တစ်စိတ်ကိုငွေတစ်ချက်နဲ့ဝယ်ရမယ်အဲ့ဒါဘာလုပ်လိုက်တာလဲအဲ့ဒါယူပါယုံမဟုတ်ဘူးအဲ့ဒါ designing လုပ်လိုက်တာမနှက်ဖြန်မှာ तू ပုံစံ design ဆွဲလိုက်တယ် तू ရဲ့နှုတ်ကနေပြီးတော့ဟေးမနှက်ဖြန်ကြရင်ရှမာရိမြို့တကမှာလူတွေဈေးဝယ်ကြမယ်ဒါ तू design လုပ်လိုက်တာသင်ရောသင်ရဲ့မနှက်ဖြန်ကို design လုပ်ထားရဲ့လားတင့်ရဲ့ February လောက်တင် design ဆွဲထားရဲ့လားတင့်ရဲ့ Match လောက် design ဆွဲထားရဲ့လားတင်ဝယ်မဲ့ကားကိုတင်သတ်မှတ်ထားပြီလားတင်ဝယ်မဲ့အိမ်ကိုသတ်မှတ်ထားပြီလားတင်ရဲ့ချွေဝါမှုတင်မြင်သားပြီလား Hallelujah တင် design လုပ်ဖို့အတွက်လိုအပ်တယ် Hallelujah အေးလီရှယ်လိုပဲမနှက်ဖြန်တဲ့ဒီချိန်ရောက်ရင် तू आर future ကိုကြိုမြင်တာမဟုတ်ဘူး future ကို design ဆွဲတာ Amen တချို့က prophecy ဒီနှစ်မျိုးပိုင်းခြားပြီးနားမလဲ future ကိုကြိုမြင်လို့မြင်တဲ့ဟာကိုပြောတာမဟုတ်ဘူး။ဘာမှမမြင်ဘူး။ဒါကြောင့်မလို့အေလိရှဲကငါ့ကိုဖျားစကားပြောတယ်လို့ तू မပြောဘူး။ထာဝရဘုရားငါ့ကိုမိန်တယ်လို့မပြောဘူး။ तू ကပဲအားလုံးကိုမိန်လိုက်တာ။ခတ်တီပဲထာဝရဘုရားမိန်တော်မူသည်ကာ။အာမင်။ဘာလို့ထာဝရဘုရားမိန်တော်မူသည်ကာလဲ။ तू အမိန်ပေးတာထာဝရဘုရားမိန်တာပဲ။ तू ကပရောဖက်ဖြစ်တယ်။ပရောဖက်ဆိုတာဖျားရဲ့စကားသူ့ရဲ့နှုတ်မှာထည့်ထားတာ။ဘုရားပြောကန်ဒီမှာကတ်ပြောသွားတာမျိုးမဟုတ်ဘူး။သူဘာပြောပြောဖျားစကားပဲ hallelujah အေလိရှာမိုးမရွာလေးမလာပဲနဲ့ဒီဆယ်ထဲမှာရေပြည့်မယ်ဖျားသခင်အဲ့လိုကြံ့ကြံ့ဖန်ဖန်စဉ်းစားမလားစဉ်းစားရင်လည်းစဉ်းစားမယ် prophet စဉ်းစားတာဖျားစဉ်းစားနေရပဲ prophet ကဖျားစဉ်းစားတဲ့အချိန်သူစဉ်းစားတာအဲ့ပုံစံမျိုးဖျားစဉ်းစားတယ်သူလည်းအဲ့တိုင်းစဉ်းစားတယ်ဟာမို့ prophet စဉ်းစားတဲ့ဟာဖျားသခင်စဉ်းစားတဲ့ဟာဖြစ်လာတယ် prophet ပြောတဲ့ဟာဖျားပြောတဲ့ဟာပဲ hallelujah amen ဘာဖြစ်လို့လဲဒါကြောင့် prophet ကိုဖျားဘာပြောလဲမင်းကဖာရောရဲ့အရှိမဖျားဖြစ်စေမယ်ဖျားပြောလားမို့ဖျားဒီမှာဖျား hallelujah ဒီလောကရဲ့ဖျားပဲသင်တို့ဤလောကမှာဖျားသင်တို့ဒီဖျားများဖြစ်ကြဤဖျားမိန်လားဖျားပါဆိုနေမှာဖျားမိန်လားထပ်ပြောနေအမေသင်ဖျားအဲ့ဒီအခွင့်အာဏာနှုတ်ထဲမှာထည့်ထားပေးတယ်ဖျားသခင်ရဲ့တကူတော်သင်ထဲမှာထည့်ထားပေးတယ်အမေ prophet ပြုဖို့လိုတယ်ယေရှုကဒီလိုပြောတယ်ငါပြောသောစကားဒီဝိညာဉ်ဖြစ်တယ်အတက်လေဖြစ်တယ်ငါပြောသောစကားဒီဝိညာဉ်ဖြစ်တယ် spirit ဖြစ်တယ် and life ဖြစ်တယ်အဲ့ဒီ spirit ဆိုတာ greek စကားမှာ pneuma လို့ခေါ်တယ် spirit လေအဲ့ကျွန်တော်တို့စကားပြောတဲ့အခါကျွန်တော်တို့ကဒီနေ့စကားပြောတဲ့အခါမှာတာမန်လေပဲမဟုတ်ထုတ်လိုက်တာမဟုတ်ဘူးဝိညာဉ်ကိုထုတ်လိုက်တာ pneuma holy spirit ဖြစ်တယ် hallelujah ကျွန်တော်တို့နှုတ်ကကြေညာတိုင်းမှာတန်ရှင်းသောဝိညာဉ်တော်လှုပ်ရှားလာတယ်။တင်ရတစုံတစ်ခုကိုဖန်ဆင်းဖို့အတွက်ဆီလွတ်နေတာ။အဲလိရှဲကငါပြောတဲ့စကားဒီဝိညာဉ်ဖြစ်တယ်။ तू ဆွတ်ထုတ်လိုက်တယ်။ဘုနဲ့ပြန်နေဒီချိန်မှာဂျုံမုံညာတစ်စိတ်ကိုငွေတစ်ချက်နဲ့ဝယ်ရမယ်။တင်ဒီနေ့ဘာဒီ prophet ပြုနေလဲ။တင်ရအိမ်မှာဘာဒီ prophet ပြုနေလဲ။အိမ်မှာစံစာအုပ်ရှိတာဟုတ်ပြီ။ Bible study လုပ်တာတော့ဟုတ်ပြီ။စံစာနားထောင်တာလည်းဟုတ်ပြီ။တင် prophet ကိုပြုမိရဲ့လား။ဟိုဆရာများဘာပြောမလဲပဲထိုင်နာမထောင်နဲ့။တင်ရောလိုက်ပြောရဲ့လား။အာမင်။တယ်လိုက်ပြောဖို့လဲလို့တယ်။သင်ကြီးညာဖို့လဲလို့တယ်။ဇက်တိုက်ပြော။ပါစတာခရစ်ကပြောတယ်။မရက်နဲ့တယ်ဇက်တိုက်ပြောတယ်။ဟာလေလုယာ။ဆက်ပြောနေအောင်နဲ့အာမင်။ဖြစ်ပြီးရင်ဖြစ်နေအောင်ပါပဲ။ဇက်တိုက်ပြောနေသမ်းမှာသင်ရဲ့အသက်တာထဲမှာ။ prophecy ကိုပြောသမ်းမှာအာမင်။ဟာလေလုယာ။ပြောပါငါတိုးပွားနေပြီ။ငါကြွယ်ဝနေတယ်။အာမင်။မရက်နဲ့မြဲပြောအာမင်။ငါရဲ့ bank account ထဲမှာပတ်စံနေဇက်တိုက်ဝင်နေတယ်။ဟာလေလုယာ။သိနိုင်မသိနိုင်အောင်ဝင်နေတယ်ဇက်တိုက်ပြောမရက်လိုက်နဲ့အမခါထားရပါဗျာအာမင်ဟာလေလုယာဟာလေလုယာအေးဒီရှာမိုးမရွာလေးမလာပဲအလိုလိုပြည့်မယ်ဆရာကျွန်တော်ဘန်းအကောင့်ထဲမှာဘယ်လိုပြည့်မလဲမိုးမရွာလေးမလာပဲအလိုလိုပြည့်မယ်အာမင်အမေတင်ရသူငယ်ပဲဖြစ်သေးတယ်ဒီ level တင်မလိုက်နိုင်သေးဘူးတင်အဲ့နေရာမှာတော့ခဏအေးစေးနေဖို့လိုတယ်ကျွန်တော်လည်းရင်းချက်တဲ့သူတွေကိုပြောနေတာဟာလေလုယာကျတင်ပေတွားတွားတင်ဟာကိုပိုင်းလေတုကိုဗဇက်ကဆေလွတ်တော်သူဖြစ်တယ်။
တင်ဘယ်လူလေတုထဲမှာနေမှာလဲကိုပရောဖက်ပြုတဲ့လေတုထဲမှာကိုနေပါတင်ရမြန်မာပြည်မှာရှိနေတာမဟုတ်တင်ရမလေးရှားမှာရှိနေတာမဟုတ်တင်ရပရောဖက်ပြုချက်ထဲမှာတင်နေနေတာအာမင်အာမင်ဟာလေလုယာတင်ဘယ်နိုင်ငံရောက်ရောက်အကောင်းဆုံးကာအသင်တွက်ဖြစ်တယ်အကောင်းဆုံးအိမ်ရာအသင်တွက်ဖြစ်တယ်ဘယ်နိုင်ငံမှာနေနေဖျားကနိုင်ငံမရွှေဘူးဟာလေလုယာတင်ရပရောဖက်စီထဲမှာနေပါအာမင်ပရောဖက်ပြုချက်ထဲမှာနေပါတချို့ကထိုင်ဆောင်နေတယ်နောက်လာမဲ့ခေတ်ကိုထိုင်ဆောင်နေတယ်အသက်ကြီးဖို့ထိုင်ဆောင်နေတယ်ဩငါငယ်သေးလို့ထင်တယ်ပတ်စံမရှိသေးဘူးမဟုတ်ဘူးပတ်စံရှိတဲ့ခေတ်ထဲမှာတင်အခုနေလို့ရတယ်ဟာလေလုယာယေရှုနာမ၌ပတ်စံရှိတဲ့ခေတ်ထဲကိုပြောင်းလာဖို့အမိန့်ပေးတယ်ပတ်စံရှိတဲ့ခေတ်ထဲကိုရောက်စီမနှက်ဖြန်ဣသရေလနိုင်ငံရဲ့မနှက်ဖြန်ငတ်အောင်မှာဒီနေ့ငတ်တယ်မနှက်ဖြန်ပုံငတ်မှာကလေးတွေတောင်လှူတော့မှာနင်ပြောနင်ကလေးငါ့ကိုကျွေးမယ်ဆိုအခုဘာလို့မကျွေးတာလဲဟမ်တပါးဖြစ်လာပြီလေကျွေးကုန်ပြီငါကလေးအသာနင်စားတော့ငါကြိုက်တယ်မလားဟိုနင်ကလေးငါစားမယ်ကျွေးကြတော့ဣသရေလနိုင်ငံကြီးငတ်ပြတ်နေပြီမနှက်ဖြန်ပိုလူတော့မယ်ဒါမဲ့မနှက်ဖြန်ကပိုလူမှာဓမြတွေပိုတိုက်မှာဒါမဲ့အေလိရှေကမနှက်ဖြန်ကိုခစ်ပြောင်းလိုက်တယ်မနှက်ဖြန်ဈေးဝယ်မဲ့ခစ်တယ်ဟာလေလုယာအခြားနိုင်ငံရောက်သွားလို့နိုင်ငံခြားရောက်သွားလို့ဟေ့မနှက်ဖြန်ဈေးဝယ်မယ်လို့ပြောလိုက်တာမဟုတ်ဘူးဆွစ်ဇာလန်တွေဘာတွေရောက်သွားလို့မဟုတ်ဘူးမနှက်ဖြန်ကတော့ချောကလက်စားမယ်ဆွစ်ဇာလန်ရောက်သွားလို့မဟုတ်ဘူးဟာလေလုယာမနေ့ပြအကောင်းဆုံးကားစီးမယ်အမေရိကန်ရောက်သွားလို့မဟုတ်ဘူးဘယ်နိုင်ငံရောက်တယ်လည်းမဟုတ်ဘူးရှမာရိပြည်မှာပဲအစာခေါင်းပါနေတာရှူရီစတက်ကြီးကဝိုင်းတာတော့မယ်ဒါပေမဲ့အေလိရှေကပရိုဖက်စီကအက်တမော့စဖီးယားကိုချိန်ပလိုက်တယ် तू ကသူ့ရဲ့ဗဇက်ကထွက်လာတဲ့အက်တမော့စဖီးယားထဲမှာ तू နေတာသင်ကိုယ်ပိုင်လေထုထဲမှာနေစေခြင်းနဲ့သင်ရဲ့နှုတ်ကထွက်လာတဲ့လေထုထဲမှာအသက်ရှင်စေခြင်းနဲ့အာမင်ဟာလေလုယာဟာလေလုယာမရက်ပဲနဲ့ဇက်တိုက်အမြဲတမ်းပြောပါသင်အဲ့ထဲမှာနေခွင့်ရမယ်အာမင်ပြောငါအစဉ်တိုးပွားတော်သူဖြစ်တယ်ကျွန်ုပ်ရဲ့ခွက်ပလားသည်ရှန်လျက်ရှိပါတယ်ကျွန်ုပ်ကအစဉ်ကောင်းစားတော်သူဖြစ်တယ်ကျွန်ုပ်ရဲ့ခေါင်းကိုစီနဲ့လိမ့်တော်မူတယ်ကျွန်တော်ခွက်ပလားသည်ရှန်လျက်ရှိပါတယ်ကျွန်ုပ်ရဲ့ရန်သူတို့ရှိမှကျွန်ုပ်ဖို့စပွဲကိုခင်းတယ်ဟိုဆိုင်လဲဝင်မစားနိုင်ဒီဆိုင်လဲဝင်မစားနိုင်မဟုတ်ကျွန်တော်ရဲ့ရန်သူတွေရှိမှသပွဲခင်းတဲ့ဖခင်ဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။ဖခင်သိတ်ကောင်းမြတ်တဲ့ဖခင်ဖြစ်တယ်။သင်ရလေတုကိုပြောင်းပြစ်နိုင်တယ်။သင်ရခစ်ကိုပြောင်းနိုင်တယ်။ပြောငါခစ်ကာလာပြောင်းပြီ။ငါရောက်ချင်တဲ့ခစ်တဲ့ငါရောက်ပြီ။အာမင်။သင်ရအနောက်ကိုပြန်သွားမှလည်းမဟုတ်အရှေ့ကိုသွားမှလည်းမဟုတ်သင်သွားချင်တဲ့ခစ်ထဲမှာသင်သွားနေမှာ။2052လောက်အောင်ချင်မှဟုတ်မယ်။2032လောက်အောင်ကြမှာဟုတ်မယ်။ငါနေမဲ့ခေတ်ကမီလီယံနာတွေနေတဲ့ခေတ်။ကျွယ်ဝတဲ့ခေတ်။အချမ်းသာဆုံးခေတ်ထဲမှာငါသွားနေမယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။ The prophet ပြောဖို့လိုတယ်။ငါပြောတော်စကားသည်ဝိညာဉ်ဖြစ်တယ်။သင်တနေ့တနေ့ပြောနေတာတွေကလေကြီးနေမှာမဟုတ်ဘူး။ prophecy ပြောနေတာ။ prophecy တွေကိုစေလွတ်နေတာ။ဒါကြောင့်လို့ယေရှုကတမန်တော်တွေကိုလေမှုတ်လိုက်တယ်ဖို့သူတို့ပုံမှာမှုတ်တယ်ပြီးတော့ဗာပြောလိုက်တယ်ဝိညာဉ်တော်ကိုခံကြလောတယ်ဝိညာဉ်တော်ခံကြလောပဲပြောတော့ဗာဖြစ်သွားမှာမဟုတ်လို့လဲဗာလို့ဖို့မှုတ်လဲ तू တိတယ်အထဲကထုတ်လိုက်တဲ့အရာတွေကဝိညာဉ်တော်ရဲ့ပိတ်သိမ့်ဖြစ်တယ်တင်းရဲ့အထဲကထွက်လာတာတွေပိတ်သိမ့်ခြင်းဖြစ်တယ်တင်းနှုတ်ကတင်းရဲ့လိုချင်တဲ့ပုံစံကိုဒီဇိုင်းဆွဲနေတဲ့နှုတ်ရှာပါဆက်ဖြစ်ပါတင်ရဲ့နှုတ်အဖြစ်တင်ရဲ့မနှက်ဖြံကိုဘယ်လိုဒီဇိုင်းဆွဲနေလဲမနှက်ဖြံနေဒီချိန်ရောက်ရင်ငါဘာကားဝယ်မယ်ငါဘယ်လိုဖျားနိုင်ငံတော့မှာပါဝင်မယ်ငါဖျားကိုဘယ်လိုပေးမယ်တင်ရဲ့နှုတ်ကဒီဇိုင်းဆွဲနေတယ်အချို့ဒီမှာဖတ်တော်သူဒီပြေးလျက်ဖတ်နိုင်အောင်သူများဖတ်ဖို့မပြောနဲ့ကိုယ့်ဘာကိုဖတ်စရာတော့မရှိဘူးဘာမှဖတ်စရာမရှိဘူးတင်းတင်းညှိတွားနေတာပဲရှိတယ်စိတ်ညစ်စရာတွေပြောနေတာပဲရှိတယ်ဒီနေ့မှာကျန်းစာဘလောက်ရှိရှိကျန်းစာဘလောက်တင်တင်ကျန်းစာဘလောက် steady လို့လို့ prophecy မရှိရင်တိုင်းပြည်မှာနှုတ်ကပတ်တော်နေပါတယ်။သင်တတားထဲမှာနှုတ်ကပတ်တော်ပေါများလာပါစေ။နှုတ်ကပတ်တော်ကြွယ်ဝလာပါစေ။ဖခင်နှုတ်ကပတ်တော်လွှမ်းမိုးတဲ့လေထုဖြစ်လာပါစေ။ဖခင်နှုတ်ကပတ်တော်လွှမ်းမိုးတဲ့အိမ်ဖြစ်လာပါစေ။ယေရှုနာမနဲ့ကောက်ကြီးပေးတယ်။ဒီမှာပါဝင်တဲ့သူအသီးသီးရဲ့အတ္တဟာတန်ရှင်းသောဝိညာဉ်တော်ရဲ့မျက်မှောက်တော်လွှမ်းမိုးခံရသောအတ္တဖြစ်တယ်။ကြွယ်ဝခြင်းကိုခံစားသောအတ္တဖြစ်တယ်။ hallelujah hallelujah ကျွန်တော် DL Moody ဆိုတဲ့ဆရာကြီးကိုသဘောကျတယ်။သူဘယ်ရောက်ရောက် atmosphere ပါတယ်။တကယ်မှ DL Moody ဆိုတဲ့ဆရာကြီးကယထာစီးရင်နဲ့
ยะถาบูราตะคู่มาไสตวาโร่ตูมะซินบูบูราบอมมายะถาบอมมาเวสะถ่ายนี่เดดาเมเอรี่ยะถายัดเตမျိုးกะลูริกะเป็ดเล้กုံจาเดလူတွေကမောက်လဲပြီးတော့လူတွေကငိုယိုတချို့တွေကနောင်တရပါပြီဆိုပြီးကဲတင်ချင်းနေဇွတ်လက်ခံကြတယ်အဲ့ဒါနဲ့လူတွေကမေးကြတယ်ဒီပုံစံကဘာကြောင့်ဖြစ်တာလဲအဲ့ဒါကောင်မလေးတယောက်ကထပြောတယ် It is look like DL Moody in our town ငါတို့မျိုးကို DL Moody ရောက်နေတဲ့ပုံစံပဲတဲ့ကြည့်ဦးယထာဘွားတော့မစင်းဘူးတပြိုလုံးပုံစံပြောင်းနေပြီလေဓုတည်သွားတာလေဓုတည်သွားတာကျွန်တော်လည်းမြင်ရအောင်ကျွန်တော်ရောက်လာတဲ့နေရာတိုင်းမှာပတ်စံနေတက်လာမယ်ကျွန်တော်ရောက်လာတဲ့နေရာတိုင်းမှာဘန်နေပတ်စံတိုးလာမယ်ကျွန်တော်ဝင်သွားတဲ့နေရာတိုင်းမှာရှိတဲ့ပတ်စံတွေကတိုးပွားနေဆင်းရဲသူကတထေးဖြစ်လာတယ်ကျွဲဝလာမယ်လူတွေကသူတို့အကောင့်သူတို့စစ်ပြီးတော့တယောက်နဲ့တယောက်မျက်နှာချင်းဆိုင်ကြည့်ပြီး It is look like Joshua is in town အဲ့ပုံစံဖြစ်လာမယ် Hallelujah Hallelujah Amen Amen ပရိညင်တစ်တာကဩဘဒေတုံအိမ်မှာရောက်တဲ့အခါအတန်ထွက်လာတယ်။အော်ဘာတွေတို့ကပတ်စံတွေတက်နေတယ်။ဘန်းကောက်တွေပတ်စံတွေတိုးနေတယ်။တက်တာတွေမှာကျွဲဝနေတယ်။ကောင်းကြီးတွေဆွတ်ရနေတယ်။အော်ဘာတွေတို့အိမ်မှာရှိသမျှကောင်းကြီးတက်လာတယ်။သူများအိမ်ကတရိတ်ဆန်တွေချူကြနေ။အော်ဘာတွေတို့အိမ်ကတရိတ်ဆန်တွေရေးနေထွားနေ။ရှိသမျှတိုးပွားနေတယ်။ရှိသမျှကောင်းကြီးဖြစ်နေတယ်။ဒီတဲ့ရင်ဒါဝိတ်ပြန်ကြရတယ်။ဟာ It is look like It is look like Ark of Covenant is in the house.အဲ့ဒီအိမ်မှာပရိညင်တစ်တာရောက်နေတယ်ဒါကြောင့်တိုးပွားတာပရိညင်တစ်တာရောက်နေသလိုပဲသင်ပေရောက်ရောက်လူတွေကအတိမတ်ပြူလာမယ်ဘန်းအကောင့်ကြည့်တာနဲ့ဘသူရောက်နေလဲအတိမတ်ပြူလာမယ်ဘန်းကိုကောက်ဖွင့်လိုက်တာနဲ့ပတ်စံတိုးနေရတယ်ဘသူရောက်နေလဲအတိမတ်ပြူလာမယ်ဟာလေလုယာဟာလေလုယာအာမင်အာမင်အိမ်မှာရှိတဲ့ပိုင်ဆိုင်မှုတွေကပြောင်းသွားတာနဲ့လူတွေကသိလာမယ်ဒီတလောသူရောက်နေပုံပဲအာမင်အဲ့ပုံစံတတ်မှတ်လာအဲ့ထဲမှာရှိတဲ့ပုဇံကပြောင်းသွားတယ် It is look like ဘသူဖြစ်မှတည်းအဲ့တိုင်းမဖြစ်ပါစေနဲ့တင်းရဲ့အိမ်ကကျွဲဝါးတဲ့အိမ်ဖြစ်လာမယ်တင်းရဲ့အိမ်ကိုယေရှုနာမ၌ကောင်းချီးပေးတယ် Hallelujah တင်းရဲ့ဘန်းအကောင့်ကြီးလိုက်တာနဲ့တင်းမနဲ့ပြန်ဘေးဆိုင်မှာဗာဈေးဝယ်မလဲတင်းကားရှိုးရုံးသွားမှလားမနဲ့ပြန်တင်းဒါမဟုတ်လမ်းဘေးမှာပဲဈေးတဲ့ကိုနည်းနည်းနှစ်ရက်သုံးရက်ပတ်စံစောင့်ခိုင်းမှလားတဲ့ုံကြည်တာနဲ့ဘယ်အစီအစဉ်ကလာလဲသိလာပါစေ။တင်သွားစားတဲ့ဆိုင်ရဲ့ပမာဏတန်ဖိုးကြည်တာနဲ့ဟာဒါမနေ့ကညနေပိုင်း revival စားပြီးသွားတဲ့ပုံပဲ။အဲ့တိုင်းဖြစ်လာပါစေ။တင်အသက်တာကိုကြည်တာနဲ့တင်ဟာသူများနဲ့မတူတဲ့လေထုထဲမှာအသက်ရှင်တော်သူဖြစ်ကြောင်းသက်တည်ဖြစ်လာပါစေ။အားလုံးရဲ့အသက်တာကို prophet ပြုတယ်။အားလုံးရဲ့အသက်တာတွေကနေပြီးတော့ prophet ပြုချက်တွေဆေလွတ်ဖို့ကောင်းချီးပေးတယ်။သူတို့ရဲ့နှုတ်ရှာပါဇက်ဟာ prophecy တွေဆေလွတ်တဲ့နှုတ်ရှာဖြစ်တယ်။သူတို့ရဲ့အသက်တာသူတို့ရှိတဲ့နေရာဟာနှုတ်ကပတ်တော်နေပါတဲ့နေရာမဟုတ်ဘူးနှုတ်ကပတ်တော်ကျွယ်ဝကြောင်တက်သေးထင်ရှားသောအသက်တာဖြစ်လာပါစေသူတို့ရဲ့နှုတ်ရှာပါဇက်တွေကိုကောင်းချီးပေးတယ်ဒီနေ့ပင် prophet နှုတ်ရှာပါဇက်တွေဖြစ်လာဖို့ကောင်းချီးပေးတယ် prophet ပြုတော်သူတွေဖြစ်လာဖို့ကောင်းချီးပေးတယ်ယေရှုဖျားနာမတော်၌ကောင်းချီးပေးလျက်စက္ကန့်အနှံဆုတောင်းပါတယ်ဖာအာမင်အားလုံးတက်တာပေါ်မှာဖျားရှင်အထူးပဲကောင်းချီးပေးပါစေ